ဒီကနေ့2023ခုနှစ်စက်တင်ဘာလ17ရက်နေ့ကပ္ပာယိအဗိဓမ္မာသင်္ကပ္ပတတ္တယစဉ်ပစ္စည်းပိုင်းပထံပိုင်းစာမျက်နှာ196၆ คุณน e <c oughs> oh hey, no, ่ะบาลีอิญญะมิญญะปิสียะเนตยะปิสีอธิบดีอ่ะတော့အิญญะမิญญะဆိုတာတော့အချင်းချင်းအပြန်အလံကျေစုပြူတာကိုဘာလို့ခေါ်လဲအิญญะမิญญะအချင်းချင်းအပြန်အလံကျေစုပြူရင်တော့ทหัสฎาตဖြစ်လို့လားမဖြစ်လို့လားအဲဒါじゃမလို့ทหัสฎาตဖြစ်လို့တာအချင်းချင်းပြန်အิญญะမิญญะဖြစ်တာအิญญะမิญญะဖြစ်တိုင်းทหัสฎาตဖြစ်တယ်ทหัสฎาตဖြစ်တိုင်းတော့အิญญะမิญญะမဖြစ်ဘာလို့လဲဆိုတော့ နံပါတ်၄နဲ့၅ကြာတော့မမှိတ်တော့ဘူးလေသဟာဇာတာတာဖြစ်တယ်အညမညာမဖြစ်တော့နတ်ဒီနှစ်3လီဒါလေးမှတ်တာ၅ပေါ့နော်မှတ်တာအဲ့တော့ပစ္စယနေဓိတာဒါရလူကတော့ပဋ္ဌာန်းနားလေလို့ရလားမရလားကြီးပစ္စယနေဓိတာကိုအခြေခံပြီးတော့ပဋ္ဌာန်းကိုသွားရပါလေပစ္စယနေဓိတာလေးကိုတော့ရအောင်ပြုစောထားမယ်နော်အညမညာဆိုတာကဘာလဲဆိုတော့အဖြစ်ချင်းအပြန်အလံကိုဘာလဲခြေစုပြုတ်နိုင်နေ တဏှာဝိင္ယောက်ရင်တော့ဒံတူရီတူခြေစုပြုတ်နိုင်တဲ့သဘောပေါ့နော်။ဗါလဲဒံတူရီတူခြေစုပြုတ်နိုင်။မိတ်ဆွေချင်းချင်းမာတော့မိတ်ဆွေချင်းချင်းသူကလဲគុကြီးတယ်၊กูอะလဲဗါလဲគុကြီးတယ်ဆိုပြီးတော့အပြန်လှန်အဲគុကြီးနိုင်ကြတယ်။အဲကို့အိမ်မှာနေတဲ့ကိုလက်အောက်ငယ်သားကြီးကြတော့ကိုอะသာဗါလဲគុကြီးရတယ်။တို့ရောကောဒံတူရီတူပြန်ပြီးခြေစုပြုတ်နိုင်လား။မပြုတ်နိုင်ဘူး။တို့တဟာသာတာတော့မဖြစ်ဘူးလား။ အတူတကွာနေတဲ့အတွက်သဟာဇာတာတော့ဖြစ်တယ်။အညမြင်ညတော့မဖြစ်ဘူး။သဘောတဘောကနော်။အဲပဋ္ဌာန်းတော့အဲ့လိုပေါ့ဗျာ။သဘောတရားလေးနော်သဘောတရားလေး။အဲဒါဆိုတော့အညမြင်ညဆိုတာအပြန်လှန်ကြည့်စုပြူတယ်ဆိုတာကကိုင်ကျွံမီဂျွံကိုင်မီဆိုတဲ့သဘောပဲနော်။ဗါလဲ။ကိုင်ကျွံမီဂျွံကိုင်မီဆိုတဲ့သဘောပဲ။ဆွေမြတ်သားချင်းညီချင်းဗါလဲဟိတူနဲ့တူ ကျ S <S ွန် um းကိ e, um uh ုင um uh ် ine, ale, းမီဂိုင e, ်းကျွန်းမီဘာလဲနေထိုင်ကြတယ်အဲခုအမ e, ျိ ari, ုးသားဒီဘာလဲဆိ ne, ana, ုတော de, ့ခုလူမျိုးအချင်းချင်းဘာလဲရိုင်းမင်းနေပြန်လှမ်းပါလဲအချင်းချင်းရိုင်းမင်းကွန်ညီပြီးနေကြတယ်ဆိုတာလဲဘာပစ္စည်းနဲ့ជ ேசு ပြီတာလဲအင်ញတ်မင်ញတ်ပစ္စည်းနဲ့ជ ேசு အဲညံတန်ဃာရီဒဂရမရီဘာလဲဟိညံတန်ဃာရီကရှေ့ဆောင်နေတဲ့သာသနာအတွက်လှုပ်တယ်ဒဂရမရီကဘာလဲ အဲဝိုင်းအောင်ပန့်ပိုးပြီးတော့နော်ဒါလုတ်တယ်ဆိုတာတွေရလည်းပါပစ္စည်းနဲ့ကျေးဇူးပြုတာအင်ညမင်ညာပစ္စည်းနဲ့ကျေးဇူးပြုတာပေါ့နော်ဒါကဲကောင်းပြီအင်ညမင်ညာဆိုတာဗာနဲ့ဥပမာပေးလဲဆိုတော့သူက၃ချောင်းတော့ဒုတ်တစ်ခုဒုတ်၃ချောင်းကိုအပေါ်မှာထိတ်ချင်းလာတိတ်ထားလိုက်တဲ့အခါမှာတစ်ချောင်းနဲ့တစ်ချောင်းအပြန်လှန်ကျေးဇူးပြုပြီးမလဲသွားဘူးတဲ့အဲ့မှာတစ်ချောင်းချင်းကိုဆွဲလိုက်လို့ရှိရင်နော်အကုန်လုံးလဲသွားတယ်အဲ့လိုသုံးပွင့်ဆိုင်ဗာလဲဆိုတော့ အချင်းချင်းအပြန်အလှန်မှုနေရရင်ဗာလဲမလဲ우ဆိုတဲ့အနေနဲ့ညဉ့်မင်းညာပစ္စည်းကိုအဲ့လိုဥပမာပေးပါတယ်ဗျာနော်ဒါအဲ့ဒီဥပမာအပြင်ခုနပြောတဲ့ဗာလဲဆိုတော့မိတ်ဆွေအချင်းချင်းနေမှာဆရာနဲ့ဗာလဲတပည့်ကြီးမှာနော်ဒါအဲမိတ်ဆွေအချင်းချင်းဆိုတာတော့သဟာဇာတာလဲဟုတ်တယ်ညဉ့်မင်းညာလဲဟုတ်တယ်ဆရာနဲ့တပည့် လုတ်ရှင်နေလုတ်သမားဆိုရင်တော့ဘသူကပဲကျေးဇူးပြုရလဲနော်လားအဲနော်လားဆရာနဲ့တပည့်ဆိုတော့ဆရာပဲကျေးဇူးပြုရတယ်နော်လားညာပြီးကျေးဇူးပြုနိုင်တဲ့အခါဆိုရင်တော့အညာမြင့်မြင့်ဖြစ်မှာပေါ့ဗျာနော်လားနေသိရကြရတဲ့ခါကျတော့ဗာနဲ့ဥပမာပေးလေတဲ့နေသိရဆိုတာမိယာနေသိရဆိုတာမိယာဆိုတော့မိယာဆိုတာဗာနဲ့ဥပမာပေးလေဆိုတော့ဦးဇင်းတို့အဲ့ဒီကဘာမြေကြီးဟာဦးဇင်းတို့တရှိတမဲ့တွေရဲ့မိယာကြီးမဟုတ်ဘူးလား ဒါဆိုရင်ဤကဘာမြေကြီးသည့်နေတရားပစ္စည်းပဲ။ဘာတွေ ਉ ္မိထားပြီလဲ။တရှိတမဲ့အရာဝှိထီအားလုံးကိုမိပြုနာမိရာဖြစ်။ဒါလဲတစ်ပိုင်းပေါ့နော်။ဒါဒါလဲတစ်ပိုင်းပေါ့။မိယာနေနေပုပ်ကိုမှဆိုလို့ရှိရင်တော့မိဘာတရားသာသမီတွေရဲ့ပါလေ။နေတရားနေတရားနေပြီးတော့ပိုပြီးတော့ထိုက်ထိုက်တန်တန်မိရတယ်ဆိုရင်တော့ဘာဖြစ်သွားမှာလဲ။ဥပနေတရားထဗျ။ဘာဖြစ်သွားမလဲ။ဥပနေတရားပစ္စည်းတော်ံ မဟုတ်ပနိတိယပစ္စည်းတော်ဖြစ်သွားမ <c> ယ <oughs> ်အဲသာမန်နေတိယမဟုတ်တော့ဘူးအဲအဲ့တော့သာမန်မီရတာမျိုးဆိုရင်တော့ဥစဉ်တို့ကဗာလဲနေတိယလို့ခေါ်ငါအကြီးဆုံးမီရဖြစ်ဆိုရင်တော့ဥပနိတိယအဲ့ဒီမှာတဟနှစ်ခုဆိုတာတဟရေကအုပ်စုနှစ်စုပါတယ်တဲ့နေတိယတယ်မှာသာဝတ္ထုတဲ့သာဝတ္ထုဆိုတာဘေကပါတာလေကုရိဇာတာကဟာပါတာအဲ့တော့နေတိယပစ္စည်းဆိုတာသီလန် ปชสีเตยอติสันนี่ไม่เข้าต่ออูเบเรแท้เข้าอยู่ท่าดาแล้วสรอกอหารฌาลาเตยะณอุสสุเข้าอยู่เดปุริฌาดาก็เข้าอยู่เดเอ้อล่ะปองไลตาบาปชสีဖြစ်သွားละเนติยะปชสีဖြစ်သွားอ้อดีโลเบ่เดสามญะนา290บาปชสีเลยสรอกอาหารปชสีบาปชสีเลยอาหารบิแกอาหารปชสีสู่ไม่ជីเนอูสาวอู้ជីมะเน่เนดอไม่ជីได้อูบ่เนาะไม่ជីได้อูอาหารเบ่นะบ้าสิละหิ

ဖတ္တာဟာရဝိညာဏဟာရမနောသင်္စီတနာဟာရကပလီကာရအာဟာရကယုတ်အာဟာရသာဓမယအစာရိယဗာလဲကပလီကာရဖတ္တာဟာရဆိုတာကနာန်အာဟာရဖတ္တာเนี่ยတွေးထီมาပဲအာဟာရဖြစ်စီတယ်ဝိညာဏဟာရဆိုတာဗာလဲစိတ်စိတ်ကလဲအာဟာရပဲစိတ်ကလဲဗာလဲအာဟာရ မနောတင်စီတနာဆိုတာစည်ရနာကံเนาะစည်ရနာဆိုရဲဘာလဲကံသူကလည်းပဲဘာလဲအာဟာရအာဟာရဆိုတာဘာလဲဆိုတော့အာဟာရကိုဘာလို့သုံးဆောင်နေရတာလဲအသက်ရှင်ဖို့သုံးဆောင်နေရတယ်ဘာအတွက်သုံးဆောင်နေရလဲအသက်ရှင်ဖို့အတွက်သုံးဆောင်နေရတယ်အာဟာရမစားရင်ဘာလဲအသက်မရှိတော့ဗလီကာရအာဟာရစားနေလို့ဘာလဲတို့အသက်ရှင်နေတယ်ဝိကရိယဥစဉ်တို့ဘာလို့လာစားလားစားလား အခုလည်းပဲန <laughs> <c oughs> ောက်လည်းပ <c oughs> ဲမစားမစားရင်တော့ဘာဖြစ်သွားအောင်နေသွားမင်းငါတချို့ကဘာလဲပိုက်လေးနဲ့ထည့်ရတယ်န <c oughs> ော်ဒါတချို့ကလည်းဒရိုက်ဘာလဲသွင်းရတယ်မထည့်ပေးလို့မရဘူးအာဟာရအရေးကြီးတာအဲ့ဒီအာဟာရဆိုအာလွန်အာနဲ့အာဟာရနှစ်ခုအာကလွန်စွာအာဟာရဆောင်ရွက်တတ်တဲ့တရား လွန်စွာဆောင်ရွက်တတ်တဲ့တရားကိုဘာလို့ခေါ်လဲအာဟာရအာဟာရဟာအသက်ရှိဖို့အတွက်လွန်စွာဆောင်ရွက်တတ်တဲ့တရားပါဒါရုပ်အာဟာရနံတရားတွေရာလေတန်တရားတက်ရှိအောင်ဆောင်ရွက်တဲ့တေဘာတက်ရှိအောင်တန်တရားတက်ရှိတန်တရားတက်ရှိတယ်ဆိုတာဒုက္ခရှိတာလားဒုက္ခရှိတာလားဒုက္ခတန်တရားပဲเนาะဒုက္ခကြီးတိုးပွားစီတာပါအဲ့တော့ဖတ်တာဟာရ ဖတအောအာဟာရနဲ့နိုင်တယ်လွန်စွာဆောင်တဲ့တန်တရာရှိအောင်ဘယ်လိုလုပ်လဲဖတကတန်တရာရှိအောင်လုပ်တယ်ဘယ်လိုလုပ်လဲဖတကတန်တရာရှိအောင်မလုပ်လို့တော့ဖတနဲ့တွေ့ထိပြီးတော့မှဖတပစ္စယဝေဒနာဝေဒနာခံစားခံစားရတဲ့အခါကျနော်မှဝေဒနာပစ္စယဗာလဲတဏှာတဏှာပစ္စယឧបဒါနဖတနေစားလာတာဖတနေစားလာ ဝိရဏသနာဥပါဒံဥပါဒနာပစ္စယဘောဝကာမဘဝကံတီလှုပ်တယ်ကာမဘဝပစ္စယစာတိနောက်ပါလဲဘဝတိရရေဘဝတိဖြစ်သွားပြီဆိုဘဝတိတဘဝတော့ဘာလဲတန်တရာပါလဲရှည်သွားပြန်အဲ့ဒီမှာဒီဘဝရတဲ့ဘဝမှလဲကံတီထက်လှုပ်လားမလှုပ်လားကံတီထက်လှုပ်ပြန်တော့ကံတီပြန်လာရင်ကာမဘဝပစ္စယစာတိ အဲ့တော့သူကအာဟာရနဲ့နိုင်နေသံတရာရှိအောင်လုပ်တာပဲတဲ့မျက်စိနဲ့ရူပါုံတွေးထ ితి တယ်တွေးထ ితి တာကိုလည်းဖတ်တာမျက်စိနဲ့ရူပါုံတွေးထ ితి တဲ့ဖတ်တာကနေသံတရာဆက်သွားတယ်တော့ပဋ္ဌာန်းတော်ကတော့ပြောတယ်မျက်စိနဲ့အခြင်းကိုတွေးတော့မြင်တွေးတွေးတွေးဆိုတာကလည်းဖတ်တာမြင်တွေးတွေးတော့ဗာလဲမြင်ကောင်းကောင်းမြင်ကောင်းကောင်းတော့မြင်ကြိုက် မြင့်ကြိုက်ကြိုက်တော့မြင့်ဆွဲဆွဲမြင့်ဆွဲဆွဲတော့မြင့်จ๋မ်းจ๋မ်းမြင့်จ๋မ်းจ๋မ်းတော့မြင့်ပြ้อပြ้อမြင့်ပြ้อပြ้อတော့မြင့်ပြุ่ပြุပြုတ်ရင်ဘာတွေလာပြီလဲ간디လာပြီဘယ်ကနေစဖတ်တာအနေစတဲ့မြင်เสียရာစကုပတာရနဲ့ရူပါုံတွှိထီးတဲ့ဖတ်တာလေးကနေစသွားတာဒါကြောင့်မလို့바จีนเอส멧씨က เออโดดน้าน้าล่ะน้าပြီးတော့ဘယ်မှာပါမရှိမျက်စိမရှိဘယ်မှာမျက်စိမရှိเออဒီလိုလဲပြောသေးတယ်နော်အဲ့ဒါတွေကလဲနော်အဲ့ဒါမိတွေပြဆောင်းမိုးဘက်มาလीဆောင်းမိုးမှာမိတွေပြဆောင်းမိမေးကွန်းมาအဲ့ဒါတော့တစ်ခါပါတယ်တစ်နှစ်မိတွေအဲချစ်ချင်းအဆက်မျက်စိကဆိုတော့ဇာကနေ့ ချစ်မှာမျက်စိမရှိဘူးတော့စကားတ <laughs> <laughs> ို့စั่นကျင်မခြင်းအဘိဓမ္မာနီးရဖြေဆိုပါဟာဒုက္ခဘယ်လိုဖြေဆိုရပါ့နော်ဒါ रे အဲ့ဒါဖြေခဲနောက်တစ်ပတ်ဖြေခဲဖြေခဲဖြေခဲနော်အဲ့အဲ့ဒါနောက်ခုမစั่นကျင်အောင်ဖြေခဲပါတဲ့ကဲကဲထားပါတော့ဖတ်တာတဏှာရှိစီလမရှိစီလားရှိစီတဲ့ဝိညာဏဟာရဆိုတော့ဝိညာဉ်ဆိုတော့စိတ်ပါပဲပဋိတန္တိ ပရိတန်ဒီစိတ်လေးဖြစ်သွားဖြစ်သွားတဲ့အခါတော့ပရိတန်ဒီစိတ်ဖြစ်ရင်ဘဝရပြန်မိခဏတာပရိတန်ဒီစိတ်ရရင်ဘာရပြန်မလဲဘဝရပြန်မိဘဝရရင်ဆင်းရဲရပြန်မိခဏတာနောက်တစ်ခါအရင်ဘဝနဲ့ကံတွေလုတ်ပြန်မိနောက်ဘဝဒီဘာလဲရပြန်မိနောက်ဘဝပရိတန်ဒီတွေဘာလဲထပ်ရပြန်မိအဲပရိတန်ဒီဝိညာဉ်တွေရနေရနေတာဘာတွေရနလဲတန်တဲ့ရရှိဖို့ဘဝဒီဒုက္ခတွေရနေတာပဲ မနောတិသိဒနာဟာရစေဒနာဆိုတာကံစေဒနာဟံဘိကဝေကံမံဝတာမိနာတာဘိကဝေယံတို့စေဒနာစေဒနာကိုကံမံကံဟူ၍ဝတာမိငါဖျားဟောပါလေစေဒနာကိုဘာလို့ဟောလဲကံလို့ဟောပါလေစေဒနာလေးဟာကံကံนี่ကုဥစဉ်တို့ပြုတယ်ပြုလားမပြုလားပြုတဲ့အတွက်ကံရဲ့အကျိုးတရားတွေလာလားမလာလားလာတယ်ကံအာဟာရပဲ ဘဝတန်တရားရှိစီဘူးသူကဘာလဲအာဟာရဖြစ်ပြီးနေတာဗာဖြစ်ပြီးနေတယ်အာဟာရဖြစ်ပြီးဒါကြောင့်မလို့အာဟာရဘယ်နှမျိုးရှိပါလဲဟီးရုပ်အာဟာရကတစ်မျိုးနာမ်အာဟာရကတစ်မျိုးအဲ့တော့အာဟာရပစ္စည်းရဲ့ပစ္စည်းအနှိတ်တည်းတလီဦးဇင်းတို့ကသိကြည့်မယ်ဆိုရင်အာဟာရပစ္စယောတိကပလီကာရောအာဟာရောဣမတ္တကာယတ္တအာဟာရပစ္စယိနာပစ္စယောဒါရုပ်အာဟာရတို့ ကြည်လိုက်မယ်စာအောက်ထပ်မှာပါရေးထားလဲအလုတ်အလွဲ့ပြွတ်သောဒပလီကာရာဟာရသတုတမုဋ္ဌာဏိကဩဇာယုတ်တိအီရူပကာယာယုတ်အားရတတ္တိဖြင့်ခြေဆူပြုပါသည်ပါဠိရပါတယ်လဲဂပလီကာရောအဟာရောဣမတ္တကာယတ္တအဟာရပစ္စေယိနပစ္စေယောဟောနားတော့ भाई जारो အရူပိနောအာဟာရတံပြုတ်တကာဏံဓမ္မာနံတံသမုဋ္ဌာနာနိသရူပာနံအာဟာရပစ္စိနာပစ္စယောအရူပိနောအာဟာရတဲ့နံအာဟာရသုံးပါတီတဲ့တံတံပြုတ်တကာဏံဓမ္မာနံတံပြုတ်တကာဏံဓမ္မာနံကစိတ်စရတိတ္တ္နန္တရားကိုပြောတာတံသမုဋ္ဌာနာနိသရူပနံဘာလဲယုတ်ကိုပြောတာ အဲ့ဒါပါလဲဆ ah ိုတော့ဓကဝဖြစ်တဲ့နန်နဲ့ယုတ်အားဘာနဲ့ကျေးဇူးပြုလဲနန်အာဟာရတတ္တိဖြင့်ကျေးဇူးပြုပါသည်ဟုတ်လားရှင်တန်တံပြုတ်တက္ကနာဓမ္မနန်ကဘာကိုပြောတာလဲစိတ်စရတိတေနန္တရားကိုပြောတာတန်တမုဋ္ဌာနာနိသရူပနန်ကဘာကိုပြောတာလဲယုတ်ကိုပြောတာဟုတ်ပြီနော်အဲ့တော့ဒီရှာနေဒီသာပါဠိလေးကိုပူဇော်တာဩ24ကဘယ်လိုပူဇော်ခဲ့လဲ24ကပူဇော်ခဲ့ဩ ဟုတ်ပြီဟုတ်ပြီထူချမယ်ထူချမယ်ထူချလူကထူချမမုတ်ချထူချမီထူချကျင်လားအဲထူချကျင်ထူချအောင်လုံးရတယ်ထူချအောင်လုံးမှာပဲဗါလဲထူချရတယ်သူ့မချာနာသူများပရိကူဘက်ငါလဲကိုးဘက်တော်ပြီကိုးဘက်ပဲလားနော်အဲဒါကိုးတော့ကိုးပါးကိုးကောက်တော်ပြီဒီလိုလားဒါလည်းသူများတွေလည်းမလုပ်ဘူးလား ဟုတ်တယ်လေသူများလို့တလောက်ပဲလို့ရရင်တော့မထူးခြားလူကမထူးခြားမှာပဲเนาะအဲ့လိုဖြစ်ပုံပေါ့ထူးခြားလူကထူးခြားမှာမဟုတ်ခြားထူးခြားမြည်သူများကကိုးဗတ်ပဲစိတ်တယ်90စိတ်လိုက်မြေဟုတ်တယ်ထူးခြားလူကထူးခြားမှာမဟုတ်ခြားထူးခြားမြည်ထူးခြားအောင်သလို့တဲ့နော်ဒါထူးခြားမြည်တဲ့ แกဟုတ်อยู่ยาแต่ไอ้ปาลีเลีริเนี่ยอดิเทพะตโบทวาลีแลเนเนပါๆตีอ่ะอองโหลเนาะဒီဥစ္စာเออกูท้ายဆိုเนเนတော့တိလာပြီလားဟိอာရူပိနောอาหารာตัญญุตกานันธรรมานันตัญญุตกานာဘာဦးပြောတာလဲစိတ်စိတ်တိဆိုနတ်ရားကိုပြောတာတန်ตมุฑ္ထာဏနေซဥပါဏဘာဦးပြောတာလဲအဲ့ဒါတကွာဖြစ်တဲ့ဏယောတုအာอาหารပြည့်စုံဏอาหารတတိပြည့်ဂျေစုပြုပါဤမရလားဟိ အားဟာရပစ္စည်းအားနာဟာရသုံးပါးကိုအရင်ဟိုတနေ့ကလည်းပြောပါသေးတယ်ဗျာတဲ့နာဟာရသုံးပါးကိုဘာနဲ့နှိုင်းလဲဆိုတော့ဟွန်းမမတ်လဲမမတ်ထားဦး။စောင်းဒီပြန်လာပါပြန်လာပါပြန်လာပါပုတ္တကိတုသာယံသိဗံပုတ္တကိတုစာဩစာပြေဒနာရှိသောသိဗံအတက်သည်နာသိဗံအတက်မရှိအနာရဘာနဲ့နှိုင်းလဲဟိ ណឤអាហារ3មោប៉ានេណៃលីហូបពីង៉ែលីតិកងយេមេស្ស៊ីណេលេណៃណេអតោនណេលេណៃណេបាលៃណុកទីណេលេណៃណេង៉ែលីតិកងយេបាលៃមេស្ស៊ីណុកទីអតោនហូបពីណោះប៉ានេណៃលីង៉ែលីតិកងយេណុកទីយេមេស្ស៊ីយេអតោនយេ ဒီလည်းငါပြောပြီးသားလေမပြောတော့ပါဘူးလို့ဒီလိုအောင်မိတာပဲနော်တပည့်တော်တို့ကပေါ်စာတဲ့အတိုင်းပေါ်ဖျားနာဘူးထမ္မန်ပေါ်ဖျားအမေနာဘူးထမ္မန်ဘယ်တော့တမ္မန်နေမလဲငက်လေးတကောင်ရဲ့ဗာလိမျက်စိနှုတ်သီးအတာငက်လေးတကောင်ရဲ့ခြေရှည်လေးမြင့်အသက်ရှည်ကြီးဟာအဲ့ဒီသုံးခုအရေးကြီးတယ် မျက်စီလဲကောင်းရမယ်နှုတ်သီးလဲကောင်းရမယ်အတောင်ပံလဲကောင်းရမယ်ဒါမှသူဟာအသီးရှိတဲ့ပင်မရှိတဲ့ပင်ကိုကြည်လို့ရမယ်အဲ့ဒီပင်ကိုပြန်သွာလို့ရမယ်နှုတ်သီးနဲ့ထိုးသိပ်ပြီးစားလို့ရမယ်ဒါမှသူပါလေအသက်ရှိပါလိမ့်မယ်တန်တရာခီးသွာတဲ့လူတွေပဲဒီတိုင်းပဲတန်တရာတက်ရှိဖို့ဆိုတာပါလေနံအဟာရသုံးပါးမှာဖတ်တာဟာကနှုတ်သီးနဲ့တွေ့တယ် သာပန်တ်နိုန်ခ်ပေင်ျာနာဟာကမျင်စီနှ့်မသင်စီာဟာစ်စိတခကအအာဟာသုံးပါနနသုံမနတ။လီရစီရေနော်သည်ရေအတောင်ရေရစ်စီနှ့်တူတာကပဟသညတ်လီ်န်သညတေသော။ ဖတ်တာဟာရနဲ့တူတာကအတိယဘာလဲထိုးဆိတ်စားတယ်ဆိုတော့ထိုးဆိတ်စားရင်မထီလို့ရမှာအေးဒါဘာနဲ့နိုင်လဲဖတ်တာနဲ့နိုင်စည်နာဆိုတဲ့ကံဘာနဲ့နိုင်လဲဟိအတောင်နဲ့နိုင်နေကံဆိုတာဘာလဲဆိုတော့ဘဝခန္ဓာတန်တရာအဆက်ဆက်ဖြစ်နေအောင်ဘာလဲအေးတွန်းအားပေးတာနဲ့ဘာလဲတူတယ်ဒါကြောင့်အတောင်နဲ့နိုင်နေ ဟဲ့လိုက်အဲ့ဒီအာဟာရ၃ပါအဆက်မပြတ်ဖြစ်နေတဲ့အတွက်ဦးဇင်းတို့လည်းတန်တရာသက်ရှင်းနေတာတဲ့ဘာရှင်းလဲတန်တရာဆက်တန်တရာဒုက္ခခန္ဓာဒုက္ခရှင်းနေတယ်တန်တရာဒုက္ခခန္ဓာဒုက္ခမရှင်းချင်တော့ဘူးဆိုရင်တော့အာဟာရဖြတ်လိုက်တော့ဘာဖြတ်လိုက်တလေဟောတော့ဒီဘွားလည်းဆက်အသက်မရှင်းချင်တော့ဘူးဆိုပါလေစားတော့ဘူးငါမကျင်းနဲ့တော့စားတော့ဘူးမရှင်းချင်ရင်တော့အာဟာရဗါလဲ မသုံးဆောင်နေတော့တန်တရားတဲ့ခန္ဓာသက်မရှိခြင်းတော့ဦးဆိုရင်လည်းပါလေအာဟာရဖြတ်လိုက်တော့ပါလေဖတ်တာဟာမကြည့်နေတော့နားမထောင်နေတော့နော်ပါလေမကြည့်နေတော့နားမထောင်နေတော့အနတ်သက်တည်းလေပါလေအဲအရာအာယုန်ကြီးနေမှာနေတော့အာဟာရတော့မစားလို့ဖြစ်နေတော့နော်အာဟာရ တရားရှုမှတ်တဲ့အခါဆိုတာဗာဒီဖြတ်ခိုင်းတာတရားရှုမှတ်တဲ့အခါမှာအာဟာရဖြတ်ခိုင်းတာပဲပြည်။နားလားတရားလုံးလုတ်ပြီးဆိုတဲ့အခါကျတော့ဦးဇင်းတို့တရားလုံးထုတ်တဲ့လူဆိုတာမြက်လွားူချရယ်။နားအီးတဲ့နေရာမှာဗာလဲသိစိတ်တဲ့နေရာမှာနေရယ်။သို့သော်လားသိစိတ်တဲ့နေရာမှာနေရယ်။တရားထိုင်တဲ့ယောဂီပါဆိုပြီးတော့ရေမွေးတွေပြင်သိက်ကလာတာတွေဘယ်ကလာတာတွေသွသေးလား။ ရိတ်တာကိုယူသွားလား။တရားထိုင်တဲ့စီဒီအဲ့ဒါကြီးတော့မယူတော့ဘူးပေါ့။အလှပြင်တာတွေရောယူသွားသေးလား။အဲ့ဒါမပါတော့လဲဖြတ်နေတာဖြတ်နေတာ။အစာအားရလည်းပဲတချို့ရိတ်တာမှာဆိုသက်သက်လို့ပဲစားတယ်။ရတ္တဒနာမဖြစ်အောင်စင်ငင်ပြီးတော့ဗါလဲစားရတယ်။အာရအယတာတွေတိတ်ခမ်းမနေတော့ဘူးတရားအမှတ်နေပဲစားတယ်။ယူရင်ဗါလဲယူတယ်ယူလာတယ်။ ပဇဟဟင်ဗာလ <ip presents fu> ဲဟရီထဲ့ယင်ဗာလဲထဲ့ရီဝါယင်ဝါရီမြူချယင်မြူချရီနောက်တလို့ယူရီယူရီဗောနော်ဒါယူလာရီပဇဟရီထဲ့ရီဝါရီမြူချရီအယတာခန္ဒီလာအယတာမခန္နာဟာဘာဥဖျက်တာလဲဖတ်တာဥဖျက်တာဖတ်တာဥနဖတ်တာဥဖျက်တာအဲ့လိုဖျက်နိုင်ယ သက္ခုဝသောတာဝဗာလက်ဃာနာသေင်ဝါကာယောမြများဖြတ်နိုင်လိသံတရာတူလိဒီတဘောဗောနော်ဒါဘာဝိညာဏအဟာရတော့ဝိညာဉ်နေတဘောဝပြီးတဘောဝပဋိတန်နေဝိညာဉ်နေဘိုးတိဝိညာဉ်နေဝိညာဉ်နေဝိညာဉ်နေဖြစ်နေတဲ့များတော့ပဋိတန်နေဝိညာဉ်အဆက်ဆက်ဖြစ်လိသံတရာ၄၁၄၄ဗော မနောသင်္စေဒနာဟာရဆိုတဲ့간နေ간နေထတ်ထတ်ထတ်ထပြုတ်လေကုသိုလ်간လည်းရှိတယ်အကုသိုလ်간လည်းရှိတယ်ကုသိုလ်간ကြောင့်မကောင်းအကောင်းတဲ့ဘုံဘဝတွေကိုဆက်သွားတယ်အကုသိုလ်간ကြောင့်မကောင်းတဲ့ဘုံဘဝတွေကိုဆက်သွားတယ်ကောင်းတဲ့ဘုံပဲရောက်ရောက်မကောင်းတဲ့ဘုံပဲရောက်ရောက်အဲ့ဒါဟာဗါလဲသံတရာဒုက္ခရှိတာပဲဟာနော်သံတရာဒုက္ခရှိနေတာပဲအဲအဲ့တော့ အဲ့ဓာရီကိုကံတွေကိုလည်းဖြတ်တယ်ဗောဗျာကံတွေကိုဖြတ်တဲ့နေရာမှာမကောင်းတဲ့ကံတွေဆိုလုံးဝမလို့တော့ဘူးကောင်းတဲ့ကံတွေကိုပြုတဲ့အခါမှာလည်းပဲကောင်းတဲ့ကံတွေကိုဝတ္တနေသီတ္တဆိုတာဝတ်ကိုမှီပြီးပြုတဲ့ကုသိုလ်ပေါ့ဝီဝတ္တနေသီတ္တဆိုတော့ဝတ်ကိုမမှီသောအားဖြင့်ပြုတဲ့ကုသိုလ်တဏှာချမ်းသာကိုမလူခြင်းဘိဗံချမ်းသာကိုပဲလူခြင်းတဲ့အနေနဲ့ပြုတဲ့ကုသိုလ်ကြတော့ဝီဝတ္တနေသီတ္တကုသိုလ်လို့ အဲဒီဝိဝတ္တနေတ္တိတာကုတုကသံတရာဒုက္ခကိုပါလဲမရှိစီဘူးနိဗ္ဗာန်ကိုပါလဲမြန်မြန်ကိုရစေတဲ့ဗာလဲအစွမ်းတတ္တိရှိတယ်။ဒါကြောင့်မလို့ကုတုကိုပြတဲ့အခါလည်းပဲဝုကကိုမှီသောကုတုနဲ့ဝုကကိုမမှီသောကုတုဆိုတာရှိပါတယ်။အကုတုကတော့လုံးဝကိုဖြတ်လိုက်ပြီးမပြူဖြတ်ပြီးလိုက်အကုတုကတော့လေရုပ်ဆွာဆုံသူများကိုမနာလိုတာရှိသေးလားဝန္တူတာ โอยล่ะอาจารย์ษาวนโตราတော့မရှိတော့ပါဘူးအမှုษาတော့ဘာလို့မပေးရသေးဘူးလीပေးပြီးပြီလားမပေးရသေးဘူးအစွန်မထွက်ရုံတော့ပေးထားတယ်နော်အရင်ဤတိတိတာတာဝန်တိုราကြီးတော့ဗါလဲမရှိဘူးတိတိတာတာမနာလိုราကြီးလဲမရှိဘူးအဲမတိမတာဝန်တိုราမတိမတာဗါလဲ အဲမနာလိုတာနော်တာမပေးရသေးဘူးလीမပေးရသေးရင်တော့ဗာလဲရှိနေတယ်အေးပေါအခုတူေကိုတော်တော်နဲအောင်နေလိုက်ပြီးဆိုတာလည်းပဲဗာလဲဟိဖြတ်တာပဲနော်ဖြတ်တာပဲဖြတ်နိုင်ရင်တန်တရာဒုက္ခလည်းဗာလဲတွေ့မှာပေါ့ဗျာနော်တန်တရာဒုက္ခတွေ့မယ်ကဲကောင်းပါပြီဒါဒီမဲ့ ng လက်လေးတစ်ကောင်နဲ့နိုင်ပါတယ် အဲ့ဒါလည်းပဲဖတ်ကြည့်ထားပါတဲ့292မှာနောက်တစ်ခုသွားတော့မယ်စာမျက်နှာ293စာမျက်နှာဘယ်လောက်လဲ293သူကတော့လွယ်တယ်လွယ်လို့ဥစဉ်မရေးပြတော့တာနော်မရေးပြတော့တာကအိန္ဒရိယပစ္စည်းကိုပစ္စည်းအသေးသေးတာမှဥစဉ်တို့ဆိုကြည့်မယ်ဆိုရင်အိန္ဒရိယပစ္စည်းရောဒီဆက်ခုံတရိယာဆက်ခုဝိညာဏဓာတုယာတန်တန်ဘယုတ်တကနေသဓမ္မာနာ အိန္ဒရိယပစ္စေနာပစ္စယောလက်တချောင်းခြုံတာပါသောတေန္ဒရိယသောတဝေညာနာဓာတုယတန်တန်ပြုတကာနေသဓမ္မာနအိန္ဒရိယပစ္စေနာပစ္စယောကောမိစကုပြီးတော့သောတသောတပြီးတော့ဃာနဃာနပြီးတော့သိံဝသိံဝပြီးတော့ကာယကာယိန္ဒရိယကာယဝေညာနာဓာတုယတန်တန်ပြုတကာနေသဓမ္မာန ဣန္ဒြိယပစ္စေနာပစ္စယောသက္ခုံတ္တရီတောတ္တိန္ဒြေကာဏိန္ဒြေဇိဝိန္ဒြေဆိုတာဣန္ဒြေ22ပါးတန်းမှဦးဇင်းတို့ပါတယ်လေသမုစိပိုင်းတော့ဣန္ဒြေ22ပါးသင်နေမှလားဟိသက္ခုံတ္တရီဆိုတာဘ ᱹ သူကောက်ရလဲသကုပတာရယုတ်ကိုကောက်ပါတယ်တောတ္တိန္ဒြိယံဆိုတာကဘာကိုကောက်လဲတောတာပတာရယုတ်ကိုကောက်ပါတယ်အကြီးထက်ကိုကောက်တယ်နားလားဂာဏိန္ဒြိယံဆိုတာဘာလဲဂာဏပတာရယုတ် သိဉ္စီဝိဇီဝိဣန္ဒြိယံဆိုတာကဇေင်ဝါပတာရယုတ်ကာယိဣန္ဒြိယံဆိုတာကာယပတာရယုတ်ကိုတရေကိုောက်ပါ रे ဒါဆိုတော့စကုပတာဒါတောတာပတာရခာဏပတာရဇေင်ဝါပတာရကာယပတာရဣန္ဒြေပါလဲ9ပါပတာရယုတ်9ပါအတူတူပဲအဲ့တော့အဲ့ဒီ293ဇီးရားထဲမှာကြည့်လိုက်ရင်အလေကွက်လေးကိုကြည့်ရင် ရုပ်အင်ဒြေတရေကို၅ပါးတနည်းအားဖြင့်ပတာရယုတ်၅ပါးလို့လည်းခေါ်တယ်။ဝတ္ထုယုတ်၅ပါးလို့လည်းခေါ်တယ်။ကောက်မယ်ဆိုရင်နဲ့ပတာရယုတ်၅ပါးကဗာလဲတရေကိုပဲစကုနည်းဆိုရင်စကုပတာရယုတ်စကုပတာရယုတ်ကိုໝີပြီးတော့စကု weixin စိတ်ကဖြేຍတာသောတာပတာရယုတ်ကိုໝີပြီးတော့တင်ဗာလဲသောတာ weixin စိတ်ကဖြేຍရာဆိုတော့နောက်မှာວີປິນສະ weixin 10 ตุมาศีณะเสริฐเทพกตปัสสิทะทารารณาเสริฐเทพขณบาร์ဒါရီယဦးဇင်းတို့ပထန်းသင်ရင်ဘာတွေသိထားမလဲဟိအဘိဓမ္မာရဲ့တယုတ်ကိုကြည်ကြည်มั่วมั่วသိထားရမေးသားရလားနော်ပတာရယုတ်5ပါအိန္ဒြေ5ပါသို့မဟုတ်วัตถุยုတ်5ပါတို့ကဘာအကျဉ်းစုပြုလဲ ဝိပဉ္စဝိဉ္ဉ္10ရဲ့တပ္ပဆိုင်ဒ္ဓတာရဏဆရိဒိတ်8ပါးရဲ့အဲ့ဒါဘာအင်ရီနဲ့ကျေစုပြုလဲဆိုတော့ဥစင်းတော့ရှေ့မှာပါပြီးသားဗျပုရိဇာဒိဉ္ဒရိယပုရိဇာတာပစ္စည်းတော့ဟာလဲဒါပဲဗျတာရယုံ၅ပါးမှီပြီးတော့ဘာလို့ဖြစ်လဲဒီဝိပဉ္စဝိဉ္ဉ္10ဖြစ်တယ်အဲ့ဒါပုရိဇာတာပစ္စည်းမှာလဲပြန်ကြည့် Puraizadah ni, tu luk tu gupa, inderiyah lu nama bilai le, puraizadah inderiyah Puraizadah ji luk jirah bina ni no Puraizadah bi si ma biang ji luk jirah me Taka, kuna abai sulai dia balai, sekun inderiyah, tori gania, ziwe ni yang gaya inderiyah Kaya wenyana dariyah, dan tamir gania zidah mana Inderiyah bi si na, bi se yo, eri bali ya, eri ekwa liu, bi ora bia Nau sesu me Rupa Ziwi Tendariya Katata Rupa Na Tendariya Bisa Na Bisa Yo Rupa Ziwi Tendariya Rupa Ziwi Tendari Yudhi Katata Rupa Na Ne Katata Yo A Dumu Kamaza Yo A Kamaza Yo Balai Equal To Kamaza Yo Nimi Aje Equal ကမ္မဇာယောညီမြချင်းကတတာယောဒါအဲ့မှာမဇီဝိတိန်တရီချင်းတော့ကမ္မဇာယုတ်လို့ပါတယ်ဇီဝိတိန်တရီကပစ္စည်းထဲမှာပါတော့အဲ့ဒီကမ္မဇာယုတ်ထဲမှာဘာသူမပါဘူးကဘာဘူးမဘူးမပါတော့ဘူးလေကမ္မဇာယုတ်ဇီဝိတိန်တရီမပါတော့ဘူးသူကဘယ်နေရာမှာနေလို့လဲပစ္စည်းနေရာမှာရှိသွားတဲ့အတွက်ပြစ္စုတ်ပန်နေရာမှာသူမပါနဲ့တော့အဲ့တော့သူဖယ်ပြီးရတယ်ကမ္မဇာယုတ်ကဘယ်နှပါရှိလဲ ဤကံကမဇာယုက5ပါအနေကံကမဇာယုက5ပါဟောနော ए, ए ်အဲ့ဒီ18ပါရှိတယ်အဲဤကံကမဇာယုက5ပါဒီလေပတာရာယုက9ပါပါဝယုက8ပါဇီဝိဒာယုက5ပါဟာရိယဝတ္ထုက5ပါနော်ဟာရိယဝတ္ထုက5ပါလည်း5ပါတရက်မှာဘသူ့ကိုပြန်နှုတ်လေဇီဝိတိန်တရီကိုပြန်နှုတ် ဘုဒ္ဓဝေပြန်နှုတ်လေဇီဝိတ္တိတ္တိကိုပြန်နှုတ်ဇီဝိတ္တိတ္တိကိုဘာလို့နှုတ်တာလဲပစ္စည်းဘက်မှာပါပြီးသားမလို့ပြန်နှုတ်တာအဲ့တော့ယုတ်ဇီဝိတ္တိညီယုတ်ဇီဝိတ္တိညီကျင့်တဲ့ကမ္မဇာယုတ်တို့ဟာဘာတတိနဲ့လဲရူပဇီဝိတ္တိရတတိဖြင့်ကျေစုပြုပါသည်အဲ့ဒါဗေပါဠိအရလေရူပဇီဝိတ္တိယကတတ္တာရူပနာအိန္ဒရိယပစ္စည်းနာပစ္စယောဒီပါဠိကလာတာ နောက်ပါဠိဆက်ဆိုမယ်အာရူပိနောအိန္ဒရိယသံပြုတ်တကာဏံဓမ္မာနံသံသမုဋ္ဌာနာနိသရူပာနံအိန္ဒရိယပြစ္စည်းနပစ္စယောအာရူပိနောအိန္ဒရိယတဲ့နံအိန္ဒရီတွေအာရူပိနောကဘာလဲနံအိန္ဒရိယကအိန္ဒရီနံအိန္ဒရီတွေနံအိန္ဒရီတွေကဘယ်သူတွေလဲတဲ့အိန္ဒရီ22ပါရှိတယ်လी 22ပါရှိတာမှာ သက္ကုံတ္တိတော်တိန်တိကာဏိတ္တိဇီဝိတ္တိကာယိတ္တိဒါရီရုပ်တ္တိအဋ္ဌိတ္တိပုရိတ္တိဒါရီကလည်းဗါလဲရုပ်တ္တိနောက်ပြီးတော့ဗါလဲဇီဝိတ္တိဇီဝိတ္တိကလည်းရုပ်ဇီဝိတ္တိရှိတယ်နာန်ဇီဝိတ္တိရှိတယ်ရုပ်ဇီဝိတ္တိတွေအတွက်ကသီးသန့်ပါသွားပြီဗါကြမ်းသေးလေနာန်ဇီဝိတ္တိပါအဲ့ဒါပြီးတော့မှအောက်ကဟာတွေကဗါတယ်နာန်နေကြီးပဲဟဲ့နော်အိန္ဒိ27ပါပြန်စင်စားကြည့်ဟောတယ်လေပြန်စင်စားကြည့်တော့ ปุตตตกาณะไสญวากายาภาวะนคุกน้าบี้แล้วบาลีชีวีตเอะภาวะนคุกที่เอามาบาลีหยุดจี้เวะเดะชีวีตเด้ดิริยะတော့หยุดแลပါเณนแลပါยုတ်กูหยุดเวะยုတ်กูตัตตะห่อไลบี้อะไรมาบุดูจั่นแลนนั่นจั่นแลนันชีวีตเด้ดิริน้าบี้တော့ออกกุเส้นน่อมะเณนดิริมะเณนดิริโซราแลเสร็จโซรนันน้าบี้တော့ ဝေဒနိဣန္ဒ so ေ၅ပါးဝေဒနာနဲ့ဆိုင်တဲ့ဣန္ဒေ၅ပါးဒုက္ခိဣန္ဒေဒုက္ခိဣန္ဒေတောမနဣန္ဒေဒေါမနဣန္ဒေဥပိခိဣန္ဒေဝေဒနာနဲ့ဆိုင်တဲ့ဣန္ဒေ၅ပါးအဲဒီဝေဒနာနဲ့ဆိုင်နာတွေကိုဝေဒနာစေတသိက်လို့တစ်ခုတည်းပဲယူလိုက်မယ်။နော်ဝေဒနာနဲ့ဆိုင်နာတွေကိုဗာလို့ပဲယူလိုက်။ဝေဒနာစေရသိက်လို့ပဲယူလိုက်။နာမ်ဇီဝိတ္တေဣန္ဒေတစ်ခုလက်ညှိုးလက်ချိုးတာ။နာဝိတော့မနှိဣန္ဒေစိတ် မဏိန္ဒရီတို့ခုလက်ချူတာခုနဝေဒနာနဲ့ဆိုင်တဲ့အိန္ဒရီ၅ပါးကဝေဒနာစရတ္တိဘက်ကချောင်းပဲချူအောင်နော်၅ခုလုံးဘာပဲချူအောင်လဲချောင်းပဲချူအောင်အဲ့ဒါပြီးတော့ဘယ်လိုလာလဲဟိတတိန်တရီတတိန်တရီဝီရိယိန်တရီနောက်ပြီးတော့ဗာလဲတတိန်တရီသမတိန်တရီပြိငိန်တရီ ငင်းငိင်တရီကြတော့လည်းပဲငင်းငိင်တရီရှိတယ်အောက်ကလောကုတ္တရာအိန္ဒြေ၃ပါအာနေညာတိညာတာမိတိန်တရီအင်းငိင်တရီအညာတာဝိန္တရီလောကုတ္တရာအိန္ဒြေ၃ပါအဲ့လောကုတ္တရာအိန္ဒြေ၃ပါကလည်းဘာအိုပဲကောက်လဲပညာပဲကောက်ငင်းငိင်တရီနဲ့ပညာပဲကောက်ကြတဲ့လောကုတ္တရာအိန္ဒြေ၃ပါလည်းပဲ ปัญญาเวตตปัตติมัณณะရှိတော့ปัญญาอัธเม่3ခုออกဖို့3ခု၌ရှိတော့ปัญญาอรหัตตผล၌ရှိတော့บาเลปัญญาสุดော့ญิญญ์ဣန္ดรียอยๆอ่ะล็อกกิปัญญาล็อกกุตตระဣန္ดรี3ခုอ่ะแหละเป็ล็อกกุตตระปัญญาไอ้4ခုอ่ะปัญญาทุกခုแรกก่อนอ่ะไอ้4ခုอ่ะบาทุกခုแรกก่อนแหละปัญญาทุกခုแรกก่อน အဲ့တော့တရေကိုအနေနဲ့ဆိုရင်ဘယ်လောက်ပဲရှိလဲဆိုတော့၈ပါးရှိတရေကိုနဲ့ဆိုပါလဲ၈ပါးပြန်လက်ချိုးကြည့်ကြည့်ဗျမနေမနေမဟုတ်ဇီယုတ်နန်စီဝိတ္တရိခရဆမလဲနန်စီဝိတ္တရိတချောင်းချိုးထားမယ်နောက်ပြီးတော့ပါလဲမနေတရိမနေတရိဆိုတော့ပါလားနှစ်ချောင်းအဲ့ဒါပြီးတော့ဝေဒနာနဲ့ဆိုင်တာ၅ခုရှိတယ်ဒုက္ခိတ္တရိဒုက္ခိတ္တရိသောမနတ္တရိဒောမနတ္တရိဥပိခိတ္တရိ အဲ့ဒီဝေဒနာနဲ့ဆိုင်တဲ့၅ပါးကဝေဒနာစရတိတစ်ချောင်းပဲချိုးရ၅ချောင်းချိုးလိုက်၃ချောင်းပဲရှိပါသေးတယ်ဘယ်နဲ့၄ချောင်းတော့ဖြစ်သွားတာလေအဲ့ဒါပြီးတော့မှဘာလာလဲဤတခုချင်းချိုးရမှာသတ္တိန္ဒေဝိရိယိန္ဒေသတ္တိန္ဒေသမာရိန္ဒေအဲ့နေနဲ့ရတ်ထားဘယ်နှချောင်းရှိသွားပြီလဲ9ချောင်းရှိသွားပြီ9ချောင်းမှတ်တာ9ချောင်းမှတ်တာဟုတ်ပြီနော် ကောမတားီောမာအောမာပာလ်စရော်အနရင်တ်မျတေားောရရင်တေရ်အာနေျာတ်ျာသာမိတိင််တရ်အရိင်တရ်အာောင်တေ်တရိင်တရ်ရရာလော်က်လော်ကီပေးျာအကသုံးကာလောကုတာပြးျားစ်ပီာတခုကေားမကခြောင်းချာပီးစ်ပျာခေားချောအကနှအင်တရတေကိုရှ်ပါပရစပါလိ်။ อืมจะจ้องชูดาม้าว่าดีล่ะม้าบ่เนาะอุเซยญาญกวนโอกวนป๊อกษากวนป๊อกษาตูอ่ะอตันเจ้ามาหนีเกบูဆိုတော့အခါကျတော့กวนป๊อกษาဟိုဘယ်ကနေပြန်သင်လဲဆိုတော့အပေါင်းနှုတ်မြောက်ษาပြန်သင်อ่ะอุเซนတစ်ပါးအသင်ပြီးอุเซนတစ်ပါးအသင်ပြီးတော့อุเซยญาญသူ္စ္စာမီဘွတ်စစ်တဲ့အနေနဲ့နှုတ်စာမီဘွတ်စစ်ဖြောင်းတက်ပြီးတော့กวนหล่าเกဆိုကြီးกวนกวน6-8နဲ့ပေါင်း ကွင်းက6နဲ့ရှင်းနေဆိုတော့10ကြောွားတော့လက်နဲ့မရတော့6ထောက်တီးနဲ့သွားတော့အမေကတင်ထားတဲ့ဦးဇင်းကလည်း6ထောက်တီးကဆူက6ထောက်ချောင်းနေပါလိုက်ကြည့်နေရတယ်သူကများအာကွင်းကဟုတ်ပြီဟိုဒီပြေစမ်းအဲ7ခဏလောက်ကတော့သူကရနေလေအမေဒီလက်နဲ့ပဲရနေ10ကြောွားတဲ့ခါကျတော့ပါလဲလက်ချောင်းနေတဲ့သူကမရတော့ပါလဲဆိုတော့6ချောင်းနေပါသူလိုက်ကြည့်ဟာကွင်းကွာငါကလည်းအဲ့လိုမကြည့်ခဲ့ဘူးပေါ့ကွာအဲ့လိုမနော်နော်ကဲဟုတ်ပြီဟုတ်ပြီ Nah ini dari dia gua siapa jira bilai, paralel siwi, nan siwi dah ini, tecau, nabi raba mana ini dari tecau, biar nanes saya negawa ga tecau, tadah tecau, wira tecau, tadi tecau, tamari tecau, awak semua lih gua bayi bela ti nya tecau, dia gua siapa, tapi na အဲ့ဒါကပါလေနိုင်တရတေကို၈ပါးတိသူကတော့ဒီမှာပါလိုက်စိတ်ရဲ့နံစီဝိတာရဲ့ဝေရနာရဲ့ဝီရိယရဲ့တတ်တားတတိရဲ့ဧကကရာပါလေသမာဓိပညာဟုတ်လားဟဲ့အဲ့တော့သူနဲ့တကွာဖြစ်တော့တန်သမုတ်တန်သမြုတ်တကနိစ္စဓမ္မနံကဘယ်သူကပြောတာလဲစိတ်နဲ့စေတသိက်ကိုပြောတာတန်သမုတ်ဌာနနိစ္စရူပနံကဘာလို့ပြောတာလဲရုပ်ကိုပြောတာသို့တော့တကွာဖြစ်တော့ စေစေတသိက်ယုတ်တုအာသာအဘာအင်္ဒရိယလဲဆိုတာသဟာဇာတိန္ဒရိယတတ္တိဖြင့်ジーစုပြုပါသည်အဲ့ဒါကဘယ်သဟာဇာတိန္ဒရိယလဲဆိုတာသဟာဇာတာမှာဦးဇင်းတို့ခုနဆူသွားတဲ့အထက်မှာနံပါတ်၄နံပါတ်၄ရကဘာလဲစိတ်တစေတသိက်ကာဓမ္မာစိတ်တသမုဋ္ဌာနာနာရူပာနာသဟာဇာတာပြစ္ဆေနာပြစ္စယောစိတ်စေတသိက်နန္တရားတွေဟာစိတ်ဘာလဲစိတ်သာယုတ်နော် ဒီဉာဏ်ကျေစုပြုတယ်နောက်ပြီးတော့စတ္တာရောခန္ဓာအရူပိနောအိညာမိညာသဟာဇာတပြစ္ဆေနာပြစ္စယောအဲ့ဒီနှစ်ပိုက်ဗျတည့်ရေလေးပါလေတည့်နဲ့လေးရေဗျเนาะအဲ့ဒါကိုပေါင်းစပ်ဆိုတာအဲ့ဒါဗာအိန္ဒရီရတယ်လေသဟာဇာဒိန္ဒရီယအဲ့ဒါဗာအိန္ဒရီရလေသာဒိန္ဒရီယဒါဆိုရင်ဥစဉ်တို့ဟာပြစ္ဆေယနေလေးဒါလေးနဲ့ kait တက်သွားပြီလေ ဒီစီရနေဒိတာလေးနဲ့ရှင်တွဲတတ်ပြီလားဘယ်ပါဠိကပါဠိကိုပြောထားတယ်ဆိုတာကိုနာတာခွဲခြားတတ်ပြီလားခွဲခြားတတ်လားဘာအနေစားဆိုလေသက်ခုံတ္တရိယံသောတေယံတရိယံဂာနေယံတရိယံชีဝေယံတရိယံကာယေယံတရိယံအဲ့ဒီငါးကုကဘယ်ကွက်လဲပါလေ โยอินทรีย์เดียโก5บาติเตียโกก็อย่างบาละปทารายุง5บาตะนิยาภิญวุทธุยุง5บาติวิมุตติวิญญาน30ตบัสสิฏฐะทานัสสี9บาโตอะบาละปุริสาเต็งตริยาตัตติภิญอะระเบ็ดแท้มาปาเรภาษะละปุริสาดะกะอะใดเมตริยาปาเรภาษะละปุริสาดะกะปาเรอะใดน้อตะกะบา ရူပဇီဝိတ္တန်တရိယကတတ္တာရူပနာအိန္ဒရိယပစ္စေနာပစ္စေယောအဲ့ဒါပဲအကွက်ကိုပြောတာလေအောက်ဆုံးကအကွက်ကိုပြောတာယုတ်စီဝိတ္တန်တရီဒီယုတ်စီဝိတ္တန်တရီကျင်းတော့ကမ္မဇာယုတ္တအားနာရူပဇီဝိတ္တန်တရီသတိဖြင့်စည်စုပြုပါသည်အဲ့ဒါကပဲပိုက်လိုက်ဟိအောက်ဆုံးနောက်တစ်ခါပါလေအာရူပီနောအာဟာရ တံမြုပ်တက္ကနာဓမ္မာနတန်သမုဋ္ဌာနာနိသရူပာနအိန္ဒရိယပြည့်စည်နာပြည့်စယ်ယောအရူဝိနောအဟာရဆိုတာကနံအိန္ဒရိတရားကို၈ပါးကိုပြောတာတန်တံမြုပ်တက္ကနိသဓမ္မာနံကဘာလို့ပြောတာလဲစိတ်နဲ့စေတသိက်ကိုပြောတာတန်သမုဋ္ဌာနာနိသရူပာနံကဘာလဲယောက်ကိုပြောတာအဲ့ဒါတကွာဖြစ်တော့ဘာလဲဟိနစိတ်စေတသိက်ယုတ်တို့အာဟုတ်ပြီနော် ဘာနဲ့ဒါဘာနဲ့လဲ10ဇာတင်တรียသတ္တိဖြင့်เจซูပြุပါ दी အဲ့တော့ပြည့်စည်နေဌာလီပူဇော်ထားရင်မရဘူးလားနော်ပြည့်စည်နေဌာလီကိုပူဇော်ထားရင်ရပါတယ်ကဲကောင်းပြီနောက်တစ်ခုသွားကြမယ်တဲ့အဲ့တော့ဗျာတဲ့ဣန္ဒြိယဣန္ဒြိယရဲ့အဓိပ္ပာယ်လေးကဘာလဲတဲ့ဣန္ဒြိယဆိုတာကဘာလဲအဆိုးရအဆိုးတရားเจซูပြုတယ်အဆိုးတရားเจซูပြုတယ်ဆိုတာက လွန်မို့ထားမှုအုတ်ချုပ်ထားမှုဗာလဲအဲလွန်မို့ထားမှုလွန်မို့ထားနိုင်မှုအုတ်ချုပ်ထားနိုင်မှုဆိုတာဘာခေါ်လဲအစိုးရအစိုးရဆိုတာဘာလုပ်ထားလဲလွန်မို့ထားတယ်အုတ်ချုပ်ထားအဲ့ဒါဗာလဲအစိုးရပါဠိလိုဗာလဲအိန္ဒိရီအိန္ဒိရီရနားလား သူတို့ကဘာလို့အင်တရိယာလွှမ်းမို <laughs> းထားအုပ်ချုပ်ထားတဲ့တရားလေလို့ပြောရလဲဆိုတော့သူတို့ကအရေးကြီးတဲ့တရားတွေသူတို့ကဘာလဲအရေးကြီးတဲ့တရားတွေဒါကြောင့်မလို့ဗျာဆူရဆိုရင်သူကဘူယန်ပီမေကျန်တဲ့လူတွေကဘာလဲမဘူယီအိုင်ပူနားလားဆူရဆိုရင်တော့ဘာလဲအဲအခြေခံပုံစံကြီးဗာရညာလေဆိုရင်သူတို့ကဘာလဲဝီအိုင်ပီ แต่เจ uh, ้าอ hm ่ะတ so, ော့วีๆอ่ะบาละအဲ့ဒါတော့ရေးလိုက်ပါဗျာဝီဝီအီဘီပို့လိုက်တာအဲ့ဒီအစိုးရအရေးကြီးတဲ့အတွဲသူ့ကိုဗาละဣန္ဒြေလို့ဘွာအဲ့ဒီဣန္ဒြေအစိုးရကောင်းရင်တိုင်းပြည်လည်းဗาละကောင်းနေအရေးကြီးတယ် तू อ่ะအဓိကဖြစ်တယ်ဒါကြောင့်မလို့တရားတရားအနေနဲ့လဲပဲဣန္ဒြေဆိုတာအရေးကြီးလို့သူကိုဣန္ဒြေလို့နာမည်ပေးထားတာဗာလို့ပေးထား အာရေးကြီးလို့အရေးပါလွန်လို့ဗါလဲအိန္ဒြေလို့နာမည်တက်ထားတာဘဒူတွေဘလို့အရေးကြီးလဲကြီးလိုက်မယ်သက်ခုန်တရီဗါလဲဟိသက်ခုန်တရီသက်ခုန်တရီဟာသကုဝိညာဏဓာတုရတန်တံပြုတ်တကနင်းစာအနအိန္ဒြိယပြည့်စင်နာပြည့်စေယောဗါအိန္ဒြေလဲဟိသက်ခုန်တရီသက်ခုန်တရီဆိုတာဗါလဲသကုပတာရယုတ်တဲ့ဗါယုတ်လဲဟိသကုပတာဒယော ကြိဒ်အကြည်တဲ့ဆိုတော့ तू ကဘာဖြစ်အောင်လုပ်လဲဆိုမြင်စိတ်ဖြစ်အောင်လုပ်တယ်ဘာဖြစ်အောင်လုပ်လဲမြင်စိတ်ဖြစ်အောင်လုပ်ပါလေဘာစိတ်ဖြစ်အောင်လုပ်လဲမြင်စိတ်ဖြစ်အောင်လုပ်ပါလေမြင်စိတ်ဖြစ်အောင်လုပ်တဲ့နေရာမှာတဲ့သူရဲ့ပူပေါင်းလုပ်တဲ့လူတွေကဘသူတွေပါသလဲဆိုသူရဲ့လူပါယုံရဲ့ နောက်위တော့ပါလေအလင်းရောင်ရေပါလေအလင်းရောင်အလင်းရောင်ဘာလို့ခေါ်လဲအာလောကနောက်위တော့ပါလေမနာတိကာရာဘယ်နှစ်ချက်ပါလေမြင်စိတ်ဖြစ်အောင်လှုပ်ပေးတဲ့နေရာမှာအချက်ဘယ်နှစ်ချက်ပါလေ၄ချက်ပါလေ၄ချက်ပါတဲ့အခါမှာဥပါယုံဆိုတာပါလေအစင်း နာဒီဃရာကပါလဲနှလုံးသွင်းဆင်ကျင်ချင်းဘာလို့တားလဲနှလုံးသွင်းဆင်ကျင်ချင်းညင်တရားရှိတာမျက်စိအကြည်တတ်လဲကောင်းအောင်မေဘာလဲကောင်းမလားအကြည်တတ်ကောင်းအောင်မေအခုစင်းတို့အကြည်တတ်ကောင်းလို့ဘောမရေရတာတွေမြင်ရလားမမြင်ရလားမြင်ရတယ်လီဘောမရေရတာတွေမြင်ရတယ်ဘောမရေထားတဲ့စလုံးတွေကဘာပဲလဲရူပါုံဆင်း လူပါုံအสิ้นအလဲရောင်ရှိလားမရှိလားလင်းရောင်နေစာမောင်နှလုံးသွင်းဆင်ကျင်လာစာမောင်ဟောအတင်းရှင်းလို့လားစာရောအယုံရောက်ရဲ့လားအေးအယုံမရောက်ရင်တော့မမြင်ရဘူးဗျအတွေးနဲ့တွေးချင်တွေးနေဘောတော့ကြည့်တော့ကြည့်နေဘောကြည့်ပြီးဒီမြင့်တွေးနေတယ်ဆိုရင်ဘာလဲဒီဘောမှာမနာတိကာရမရှိဘူးဗျနော်အတင်းရှင်းရှိ မရှိရင်မမြင်ဘူးဗျမရှိရင်ဗါလဲမမြင်ဘူးဗျတခါကြကိုအာယုံမဆိုင်ဘူးကိုရှိရဖြတ်သွားပြောရချင်းတည်းလိုသွားဘယ်လိုသွားလဲမသိဘူးကိုရှိရဖြတ်သွားတော့ကိုမျက်စိနဲ့တိုက်လားမတိုက်လားတိုက်တယ်တိုက်မှပဲဗါလဲမမြင်ဘူးခုနဒီနားမှာဘယ်လိုဖြတ်သွားလိုက်တာလဲဗျာအော်မမြင်လိုက်ဘူးမသိဘူးခမယားရှိမှပဲဖြတ်သွားတာလိမ့်ဗျာမသိဘူးအဲတော့အသာဗါဆိုအာယုံမှဗါလဲအာယုံမှမဆိုင်တာနော်အာယုံအဲတဲမှာမှာတဲ့ ဘယ်သူအရေးအကြီးဆုံးလဲလို့ယူရဲအဲအစိုးရယူရေးမမဲဒီဘာပြီးနော်မဲဒီဘာပြီးပြီးရောယူရေးတယ်ယူရိုက်တဲ့အခါမှာနာတာယူတဲ့အခါမှာじゃတော့သူကလည်းပဲဘလောက်မေးရလဲဆိုတော့အထားပါတော့ဗျာငားရไก่နှုံးလောက်ရမှာပဲသူလည်းပဲသူလည်းပဲပါလိငားရไก่နှုံးလောက်ရမေးသူလည်းပဲပါလိ तू आ र बाले छाव यी दा ဘု<笑>笑ံကြီးကေーーာင်ကိုရှーーောက်လိーーု့တယ်နော်ဒါဆက်ကုပသာဒါဘယ်လောက်ရလဲဆို Election Election မှာဘာလဲဟေး तू आ ဘာလဲဆိုတော့ तू आ 85လောက်ရရတော့မှ तू आ ဘာလဲဆိုတော့ तू အစိုးရဖြစ်မှာ तू ရဲဖြစ်မှာနော်ဒါ तू အစိုးရဖြစ် तू တို့က အစိုးရပြစ်နိုင်လောက်အောင်သူတို့ဘာမရအောင်လည်းမဲမရမဲမရအဲ့ဒါကလဲပါလဲဆိုတော့အရေးအကြီးဆုံးဟုတ်ဆောင်အရေးအကြီးဆုံးပေါ့သတ်မှတ်တာပါနော်ဒါအရေးကြီးဆုံးだဒါတော့သမင်ရှောက်ပြောတာပါတကယ်တမ်းကျတော့ဒီထဲမှာဘသူအရေးကြီးဆုံးလဲလူကြီးလိုက်တဲ့ခါကျတော့စကုပ္ပဒါရယုတ်ကအရေးကြီးဆုံး ਨੇ ဘာဖြစ်လဲဆိုတော့အစင်းကတီဝီကြီးတူတရားကိုဦးဇင်းတို့ဥပမာပြီးတီဝီထိုင်းကြီးတယ် ทีวีถ่ายจี้ได้ลูกอ่ะฮะทีวีอ่ะกัวยกแล้วไม่หลาวยกไม่หลาวสู้รุบายงบาเพล่ป๊อกอติเวมั้ยเปลยยื้อษาไม่กังยาละไม่ยาละยาเลยเปลยอ้ามีหลาวกัวบาเลยเฮ้เรียสิมีไม่หลาวแล้วมีแซ่เนี่ยยาละมีแซ่ไม่ใช่แหละแบตเตอรี่เนี่ยยาละยาနိုင်น่ะเวลิ1 2จําพันลูกยาละไม่ยาละยาดิอ้างาคุณน่ะตรงอ่ะ อายุมาไสไล่ลูกบ่ะไม่ติดอกูก็เปลี่ยนพี่บาเลยอายุไสบามั้ยเปลี่ยกิยุถาไล่บามั้ยเปลี่ยสู้ยะละไม่ยะละยะดิอจีดက်เป็ดทวบีอจีดက်เป็ดทวบีဆိုရင်တော့อจีดက်เป็ดทวบีမျက်กำมันเลยตัดหลุไม่อยากอูမျက်မှန်เลยตัดหลุไม่อยากอูบ้ารู้มั้ยเลบ้ามาหลุหลุไม่อยากอูอจีดက်ตาเป็ดทวบหลุอะดอลิอจีดက်อ่อมาพ้งเนี่ยเต็งนี่บาดิยะมั้ยဟုတ်นะน่ะ เอออถะหลัวนี่เเละมาลาพี่รอโหวาดีอ่ะผิดลูกชื่อลูกชื่อเอ้ออะซ้วยทุบนี่นอกบาเลยอะหลัวแท้เมยะจริงยะเมนอกกะอิจิดักกะไม่เป็ดอู้สุ้ยโหอิจิดักกะเป็ดตั้วบีสุ้ยยินตอบามาชื่ออ่ะบาเลยลุกๆไม่อยากรออู้ดีมั่นนี่บาเลยญ่มั่นนี่ญ่ก่มั่นนี่บามาลุกๆไม่อยากรออู้อะดอเมียนโบกะบดุอเย้จี้ซงเล้ลูกมียินตุ้เย้จี้ซงถ้าจังไม่รู้บาตุ้บานําเมบีอ่ะดอ ဣန္ဒြေလုနာမည်ပေးရတာအရေးကြီးဆုံးရအောင်ဣန္ဒြေလုပေးရတာဒီတစ်ခုနားလည်ရင်ចန္နာတိသိပါပြီเนาะအဲ့ဒါသူကိုဣန္ဒြေလုပေးရတယ်ဆိုတာအရေးကြီးလုံးအရေးကြီးလုံးလုကိုဗါလဲဣန္ဒြေလုပေးရတာအစိုးရဆိုတာလဲဗါလဲတိုင်းပြည်တစ်ခုတွေအရေးကြီးဆုံးပဲဒါတော့ဒီနာမည်ရှိလို့ဒီနာမည်ပြောရတာလူအိမ်နေမှာလဲပဲအိမ်မှာမိသားစုရှိတယ်တချို့အိမ်က ဒဂါကြီးကအဆိုးရတချို့အိမ်ကဒဂမာကြီးကအဆိုးရမတူရအဆိုးရဆိုတာတော့ဘာကိုပြောတာလဲဟိအရေးကြီးဆုံးအရာဒီဘာလဲအဆိုးရဟောဒီမဲ့လဲပဲဘာလို့လဲဆိုတော့စကုသောတ္တဂာနစေင်ဝါကာယကိုမြေမှုဆံရမာစကုဟာအဓိကအကြဆုံးမလို့ဣန္ဒြေလို့တတ်မှတ်တာဟုတ်ပြီနော်သောတ္တလဲဈာမှုဆံရမာဘသူကအဓိကလဲသောတ္တကအဓိကမလို့ဣန္ဒြေလို့တတ်မှတ်တာ ကာနဇင်ဝါကာယထုထူပဲရူပဇိဝိတ္တဣန္ဒြေတွေမှာလဲဇိဝိတ္တဆိုတော့ तू อ่ะဆော့ရှောက်ပြီးရုပ်ဒီရုပ်ကြီးဆက်လက်ဖြစ်ပေါ်တည်ရှိနေအောင်ဘ누구อ่ะဆော့ရှောက်ပြီးရုပ်ဇိဝိတ္တဣန္ဒြေတွေကဆော့ရှောက်ပြီးနေရတယ်ဒါကြောင့်သူ့ကိုအဆိုးရဣန္ဒြေလို့ခေါ်နာမ်ဏီမှာလဲထုထူပဲနာတာနာမ်ဏီမှာလဲထုထူပဲကဲဒါဆိုရင်ဣန္ဒြိယပစ္စည်းအုပ်စုဘယ်နှစုရှိလဲ၃စုရှိပါတယ်ခရစ်စတန်ဒေသပါဠိလေးနဲ့တိုက်ပြီးတော့เนาะကြည့်မယ်အဲတကောင်းပြီဒါဣန္ဒြေရဲ့အသေးစိတ်လေးနည်းနည်းနားလည်သွားပြီ น่าเลดทัวบีล่ะอืมเก๋เนาะခုသွားမြည်290နဲ့ခွန်သွားမြည်ဗာပစ္စည်းလဲဆိုတော့ဝေပယုတ္တပစ္စည်းဗာပစ္စည်းလဲယဝေပယုတ္တပစ္စည်းဝေပယုတ္တပစ္စည်းဆိုတော့ဥစ္စံတော့တန်ပယုတ္တပစ္စည်းကိုတန်ပယုတ္တပစ္စည်းတီးခဲ့ပါသလားတဲ့တန်ပယုတ္တတော့ငါဘာနဲ့ဘာခြေစူးပြုလဲဆိုတော့ဒီဘက်ကလည်းစိတ်စေတဲ့ဒေ ဤဘက်ကလည်းစိတ်စီတသိက်အဲတော့ဘာနဲ့လဲဟိနံပဲဒီကလည်းနံဒီကလည်းဘာလဲနံတံပျုဒ္ဒပစ္စယောဒီစတတာရောခန္ဓာအာရူပိနောအိညာမိညာတံပျုဒ္ဒပစ္စိနပစ္စယောတံပျုဒ္ဒကဘာဘာချင်းကျေးဇူးပြုတယ်နံနံချင်းကျေးဇူးပြုတယ်နံနံချင်းကျေးဇူးပြုတဲ့နေရာမှာနံနဲ့နံဒီစိတ်နဲ့စတသိက်ဒီဧကုတ်ပါဒအတူလေးဖြစ်တယ် ဧကဏိရောဓအတူလဲချုပ်တယ်ဧကလမ္မနအာယုံလဲတူတယ်ဧကဝုထုကတူသောဝုထုလဲပါလဲရှိတယ်ဝိပယုတ္တကြတော့စန့်ကျင်ပဲဝိပယုတ္တကြတော့မဖြစ်တော့လေစန့်ကျင်ပဲဖြစ်သွားတူသောဖြစ်ချင်းရှိခြင်းတော့ရှိမယ်တူသောချုပ်ချင်းမရှိတော့ဝိပယုတ္တကြတော့သူကတော့နန်းနှံချင်းဝိပယုတ္တကြတဲ့အခါကျတော့မဖြစ်လာလေတဲ့ ဝိပယုတ္တကြတော့နံသို့မဟုတ်ပါလဲနံနဲ့ယုတ်အမအပြန့်လားဘာလို့လဲဆိုတော့ဝိပယုတ္တပစ္စယောမှာဦးဇင်းတို့ကစူကြည့်မယ်ပြတဲ့ဝိပယုတ္တပစ္စယတိပစ္စယပဋ္ဌံပစ္စယနဲ့ဒီဒါလေးကိုစူရမှာဒါလေးနဲ့သွားတယ်ပေါ့နော်ဦးဇင်းတို့ဝိပယုတ္တပစ္စယတိရူပိသောဓမ္မာအရူပိနံဓမ္မာနဟိုးခဏလေးရူပိသောကယုတ်အရူပိသောကနံ โยคกะณีเบอเจจุปิแลนันนัดตะคุกอรูปินอธมมารูปินันธมานวิภยุตตะปิสิณะปิเสยอအဲကြတော့နန်ကณีအรูปินောကနန်ရူပินောကယုတ်နန်ကณีယုတ်ယောကะณีနန်ဟုတ်ပြီနော်ယောကะณีနန်လဲကျေးဇူးပြုမယ်နန်လဲယုတ်ကူယနာလဲယုတ်ကူကျေးဇူးပြုချင်းပြုအဲတော့သူကဘာလဲဆိုတော့ယုတ်တဖက် นันตะเผ่จีซูပြုได้ปิศสีหลุคขอบาปิศสีหลุคขอเลยยุคตะเผ่นันตะเผ่จีซูပြုตัวปิศสีตันพยุตตะตรงว่าบาธิวะละนันนั่นจึงเวภยุตตะจ้ะรอนันในยุคยุคในนันอะร่อยุคในนันห่าอัตถะชินตูล่าเตปะตุบุนันกะสิทธิ์ตะขณะตะเจ็ดเบอัตถะศีเรยุกกะสิทธิ์ตะขณะ18เจ็ดอัตถะศีปะตุ အတတ်မတူဘူးဆိုတဲ့အခါကျတော့တို့ရောအတူချုပ်လို့ရပါ့မလဲ။မွေးတာတာအတူမွေးခြင်းမွေးမယ်။အတူချုပ်လို့မရတော့။စရတိသေးလက္ခဏာ၄ပါးဆိုတာတန်ပြုတ်တာလက္ခဏာ၄ပါးပဲ။တန်ပြုတ်တာလက္ခဏာ၄ပါးနဲ့စရတိသေးလက္ခဏာ၄ပါးအတူတူပဲ။တန်ပြုတ်တာပစ္စည်းကတန်ပြုတ်တာလက္ခဏာလို့ခေါ်တဲ့စရတိသေးလက္ခဏာ၄ပါးနဲ့ညီရမယ်။ဝေပြုတ်တာကျတော့မညီတော့။ဘာလဲလဲဆိုတော့ဝေပြုတ်တာကျတော့ဘာလို့မညီလဲ။တန်ပြုတ်တာမှမဟုတ်တာ။ တန်ပြုတ no. ်တမဟုတ်လို့ရှိရင်တန်ပြုတ်တလက္ခဏာ4ပါသို့မဟုတ်စေတသိက်လက္ခဏာ4ပါ ਨੇ ညီစရာမလိုတော့အဲ့ဒါဝေပြုတ်တပစ္စည်းဒီဘာတစ်ဖက်ဘာတစ်ဖက်ကျေးဇူးပြုတော်ပစ္စည်းလေရုတ်တစ်ဖက်နံတစ်ဖက်ပစ္စည်းတော်အဲ့တော့ဆင်းတစ်ဖက်မြင်းတစ်ဖက်ဆင်းကဘာကောမလဲယုတ်မြင်းကဘာလဲနံအဲ့လိုပြောရင်လေဆင်းတစ်ဖက်မြင်းတစ်ဖက်တတ်ထားတယ်လက်မှာနွားငကောင်းတတ်ထားတဲ့ဆိုရင်တော့နွားကြီးပဲဆိုရင်တော့ဘာပဲလဲ သံပြေုဒ်နွားရီရဆိုရင်ပါလေသံပြေုဒ်နွားတဖက်မြင်းတဖက်ဆိုရင်အဲအဲသဘောမျိုးပဲနော်အဲ့ဒါဒီခါကျလူတွေကပြောတာမင်းဖဏ္ဍကျဆင်တဖက်မြင်းတဖက်ဖြစ်နေပါလေဖဏ္ဍကိုပြောတာအဲအဲ့ဒါအဲ့ဒါပါပဲပါပဲလေဝိပြေုဒ်သဘောပဲရူပိနောဓမ္မအရူပိနံဓမ္မာနဝိပြေုဒ်ပြစီနပြစီရောအရူပိနောဓမ္မရူပိနံဓမ္မာနဝိပြေုဒ်ပြစီနပြစီရော ဟုတ်ဆိုရင်ရုပ်တဖက်နန်တဖက်ခြေဆူးပြည့်တဲ့ပစ္စည်းတွေဘယ်မှာရှိသလဲလို့ဦးဇင်းတို့ကလိုက်ရှာမယ်လိုက်ရှာမယ်ဆိုတဲ့အခါကျတော့နာရလိုက်ရှာကြည့်လိုက်မှာရုပ်တဖက်နန်တဖက်ခြေဆူးပြည့်တာဘယ်ပစ္စည်းတွေမှာပါခဲ့သလဲလို့ဦးဇင်းတို့ကကြည့်မှာဆိုရင်ဦးဇင်းတို့ခုနကတဟာဇာတာ ར ုံကအဟာဇာတာ ར ုံက၁2 3 4 5ခုရှိပါတယ်၁ကဘာလဲဟိ သတ္တရောခန္ဓာအာရူပီနောအိညာမိညာဘာပါခြင်းလိနန်န်ချင်းနန်န်ချင်းဆိုရင်တံပြုတ်တာတည်းတော့နန်န်ချင်းဆိုဘယ်တည်းတော့မဟာစန္တရောမဟာဗုဒ္ဓအိညာမိညာဘာပါခြင်းလိယုတ်ယုတ်ချင်းဦးဇင်းတို့ကယုတ်ယုတ်ချင်းဟုတ်လားဟိနန်နဲ့ယုတ်ယုတ်နဲ့ညာလည်းပဲဝေပြုတ်တာနဲ့ဗါလဲမဆိုင် ဘာကွာမဆိုင်လို့ရှိစာ ይ နောက်တစ်ခါဩကံတေခณีနามရူပံအိညာမိညာနามရူပံနามရူပံနามရူပံဘာလိဩကံတေခณีနามရူပံပဋိသန္ဓေအခါ၌နန္နေရုတ်ဒီရုတ်နဲ့နန္ဒီနန္နေရုတ်ဒီဘာကြည့်ကြည့်ပြလေအဲအဲ့ဒါကဘာလိပဋိသန္ဓေအခါဘာခါလိ ဉ္စဝောကာရပဋိတန္ဒီနံနေပဋိတန္ဒီနံနေဘာလေဟရိယဝတ္ထုဘာလေရေးလိုက်ဟရိယဝတ္ထုဘာလေရပါလေဟရိယဝတ္ထုအဲ့ဒါကသာရိယဝတ္ထုကဘာလဲယုတ်ယုတ်နဲ့နန်းနန်းနဲ့ယုတ်ဒါဆိုရင်ဘာရလဲ ဝိပယုတ်တာဝိပယုတ်တာ रे ဝိပယုတ်တာရဲ့အချိန်နဲ့ဝင်သွားလားမဝင်သွားလားအေးဝင်သွားပြီရား रे နောက်တစ်ခါစိတ်တစေရတိကာဓမ္မာစိတ်တသမုဋ္ဌာနာနံရူပာနံစိတ်တစေရတိကာဓမ္မာကနံစိတ်တစေရတိကာဓမ္မာစိတ်စရတဲ့သေဆိုတော့ဗာလဲနံစိတ်တသမုဋ္ဌာနာနံကဗာလဲယုတ်စိတ်တစေရတိကာဓမ္မာစိတ်တသမုဋ္ဌာနာနံရူပာနံဆာဘာလဲ စေတစာยุคปริตันติกรรมสายุคอဲဒါကပါဠိနံငါณียุคဒါလည်းပဲပါရလည်းဝိပုဒ္ဓယဒါတကมหาบุฑดาឧបารာหิวนံมหาบุวกလည်းยุคပါဠိឧបารายุกလည်းยุคဆိုยุคๆချင်းအဲ့တော့ทหัสสาระတွေอ่ะเบรรခုยะ3เย4အဲ့ဒါဟာ အဟာဇာတာဝိပယုလို့ခေါ်လိုက်တာပဲဗျာရုပ်နဲ့နာနာနဲ့ရုပ်ကျေးဇူးပြုတာဆိုရင်ဥစဉ်တို့ကအဟာဇာတာရိယဝိပယုတ္တနဲ့စီကံညှို့ရင်တဟာဇာတာဝိပယုလို့သတ်မှတ်လိုက်တာပဲဟုတ်လိုက်ဟုတ်ပြီနော်တဟာဇာတာတည်းမှာဝိပယုတ္တစီကံနဲ့ညှို့တဲ့အချက်ဘယ်နှချက်ပါလဲနှချက်ပါတယ်ဘယ်လိုလဲနံပါတ်3နဲ့နံပါတ်4 နပတုံးဟာဩက္ကံတိတ်ခဏေနာမရူပံအိညာမိညာဘာဇာတာပစ္စီနပစ္စေယောနန်တဲ့ရုပ်ဆိုတော့ဥစဉ်တို့ကအဲ့ဒါကိုဝိပယုဒ္ဒဘာဝိပယုဒ္ဒလဲဆိုတော့သဟာဇာတာထဲမှာပါတဲ့ဝိပယုဒ္ဒဖြစ်လို့သူ့ကိုဘာဝိပယုလို့ခေါ်လိုက်လေသဟာဇာတာဝိပယုလို့ခေါ်လိုက်တယ်အမလီဒီတဲ့ရှင်းတာမြန်ရှိသေးတယ်ဘယ်ထဲပါတဲ့ဝိပယုလို့ဘာဝိပယုခေါ်တာလေ သဟာဒရတဲ့ပါရဝေဖြုတ်မလို့သဟာဒရဝေဖြုတ်လို့ခေါ်လိုက်တာဒီတဲ့ရှင်းတယ်မပဲရှိဦးမလားနာတခါဟိဒါဘာဝေဖြုတ်လဲသဟာဇာတာဝေဘေယုနာဝေဖြုတ်ကတော့ဗျားတဲ့အခုစင်းကရေးတော့မပြတော့ပါဘူးတခုတည်းစီရှိတဲ့ပစ္စည်းညုတ်တီနန်အာမြို့တစ်ပါးနန်တီညုတ်အာမြို့တစ်ပါးဘယ်သူ၄လိအဲအဲ့လင်္ကာလေးရလားအဲ့ဒါလဲ ပထနာလက်ချင်းရင်ဒီဘီတော်တို့ဒီ၆ကြောင်းလေးတော့ကြက်ပါမယ်ဖះလို့ပြောရမလားညက်ထားရလားယုတ်ဒီနန်အာမြို့တပါမတ်သားပုရိလာပြစလားဒီယုတ်ကနေနန်ကပုရိစာဩယုတ်ဒီနန်အာမြို့တပါ မတပူရိစာနန္ဒီယုတ်အားမျိုးတပါမတပိဿာစာအော်ဒါလေးရရင်ရပြီဇင်ပြောထားတဲ့အတိုင်ဟိုရရဲဆိုရင်အခုအခုပြောထားတဲ့အတိုင်းဟုတ်ရလားပြောထားတဲ့အတိုင်းမှန်လားခေါင်းကြီးကဒါလေးရရင်ငါတို့နားလဲတယ်လို့ပြောတော့ကွာဟုတ်လားမဟုတ်ပါဘူးငါတို့ကကြက်ထားလိုက်ရတာနော် အရောအကြထားလိုက်တာရပြီတော့နားလက်မလဲပါဘူးွာလို့ဘယ်နဲ့လဲအခုရတာမလားဤဘာလိုက်ယောဒီနာအာမျိုးတပတ်မတ်တာပုရိဇာနန္ဒီယုတ်အာမျိုးတပတ်မတ်တာပိဿာဇာအဲ့ဒါယုတ်ကနေနံကိုပုရိဇာတာပစ္စည်းဆိုတော့ယုတ်တစ်ဘက်နံတစ်ဖက်မဟုတ်လားဤယုတ်တစ်ဘက်နံတစ်ဖက်ဖြစ်နေတယ်ဆိုရင်ဝေပြုတ်တစီကန်းနဲ့ညီညွတ်သွားဝေပြုတ်တစီကန်းနဲ့ညီညွတ်သွားတဲ့အတွက် ဘာဝိပယုလို့သတ်မှတ်လိုက်လေပုရိဇာတာဝိပယုပိစ္ဆာသာကြတော့ဗ ාල ေနန္ဒီယုတ်အားမြို့တပတ်အမတ်သာပိစ္ဆာသာတို့တစ်ဖက်နဲ့တစ်ဖက်ဆိုတဲ့အတွက်ကြောင့်ဘာဝိပယဘာစည်းကမ်းနဲ့သွားညီလေဝိပယဒစည်းကမ်းနဲ့သွားညီတယ်ဝိပယဒစည်းကမ်းနဲ့သွားညီတယ်ဘယ်ပစ္စည်းလဲပိစ္ဆာသာတာပစ္စည်းပိစ္ဆာသာတာပစ္စည်းဝိပယဒစည်းကမ်းနဲ့ညီညွတ်တဲ့အတွက်ပိစ္ဆာသာတာဝိပယုလို့သတ်မှတ်ပါတယ်ဗျာတဲ့ဒါဆိုရင် ဝိပယုဒ်ဗနမျိုးတွေးရလေသဟာဇာတာတဲမှာလဲတွေးတယ်ဥရေဥရေဇာတာတဲမှာလဲတွေးတယ်ပစ္ဆာဇာတာတဲမှာလဲတွေးတယ်အဲ့တော့ဝိပယုဆိုတာတိတန့်ပျက်စီးမဟုတ်တော့ဘူးပြီးပြီးသားတွေရဲ့ပြန်ပြီးဝိပယုဒ်စီကန်းတဲ့ညစ်ညွတ်တာကိုပြန်ပြီးပါလဲဆွဲထုတ်ပြတာနည်းလေပထန်းဟောနည်းနည်းပပတော့ချင့်ကက်မိရလားနားနည်းနည်းချင့်ကက်မိနည်းလေချင့်ချင့်ကက်မိအောင်လဲ နော်ပစ္စည်းနေဓိတာကိုလည်းချက်ထားချင်းကတ်လို့ရအောင်လीချင်းကတ်လို့ရအောင်ဗာလဲဆိုတော့အခန့်လဲရှိအောင်ဗာရှိရမှာအခန့်လဲရှိတာအခန့်ဗာလဲဆိုတော့ပစ္စည်းနေဓိတာပါလိမ့်။ဒါပစ္စည်းနေဓိတာပါလိမ့်။အဲ့ဒါဟိုအခန့်မရှိဘဲနဲ့တော့ဘာလို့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 အမှမသိဘို့နော်အဲ့အဲဗာလဲဆိုတော့ကို့မှာလဲဘဲအချိန်ခံလေးရပါသေးတာနော်အချိန်ခံလေးပါ ဦးဇေနုငံငယ်ရဆူစာတင်လိုက်သွမိန်ဆဆန်းစောအချီကန်စာ ठी ဘာရခဲ့ပြီလေဟာဟိုကအနှစင်းကောတင်းညိုကဘယ်နှပိုင်းရပါပြီတဒါကဘယ်နှဆောင်ရပါပြီဘာဘာရပါပြီဆိုရင်အာအဲ့ဒါစာတင်လိုက်ရအောင်အလွယ်လေးတက်သွားလို आ, ့ရအချီကန်ကဘာခဲ့တယ်လေဘာခဲ့ပါခဲ့လဲအချီကန်ကဘာခဲ့တယ်ဆိုလို့ရှိရင်အလွယ်လေးတက်သွားလိမ့်အချီကန်မပါလာခဲ့ဘူးဟိုကြမှာအချီကန်စားတယ်ခုနကကိုရင်ဆူဦးဇေနုကြောင်းမှာအပေါင်းနှုတ်ကစား

วิธีท um, ี่4น UH ี้อยู่แล้วเป้น้ำเหลยอ่ะอะด่าสุยปะทังก็ลลวยลิแปลอีกปะทังก็ลลวยลิเววิยุตตาปิสโยติอกุสุรอเววิยุตตาปิสโยติรูปิณธรรมอรูปิณธรรมานังเววิยุตตาปิสิณปิสโยยกกันและนังโจเจซุปุเม๋นอกตะกาอรูปิณธรรมรูปิณธรรมานังเววิยุตตาปิสิณปิสโย ယုတ်တဖက်နံတဖက်ခြေစူးပြမှုဘာလို့ခေါ်လဲဝေပြူဒပစ္စည်းယုတ်ကလည်းနံကိုခြေစူးပြခြင်းပြုမယ်နံကလည်းယုတ်ကိုခြေစူးပြခြင်းပြုမယ်အဲ့ဒါကိုဘာပစ္စည်းအဲဝေပြူဒစီကန်းနဲ့ညီညွတ်တာဘယ်မှာသွားတွေးရလဲဟိသဟာဇာတာနဲ့မှနှစ်ခုတွေးရတယ်ပူရိဇာတာနဲ့ပိဿာဇာတာမှလည်းတွေးရတဲ့အတွက်ကြောင့်မလို့သဟာဇာတာဝေပြုတ်လည်းရှိမယ်ပူရိဇာတာဝေပြုတ်လည်းရှိမယ် ပစ္ဆာသာဓာဝိပုလ္လေရှိမေဝိပုလ္လတာဘယ်နှမျိုးတွေ့ရမလဲ။ကိုင်းအဲ့ဒီတော့စာအုပ်မျက်နာစာအဲစာအုပ်ထဲမှာကြည့်လိုက်မေး။တန်မျက်နာ290နဲ့9ပရိတ္တန်ဍိခဏ၌ဟရိယဝတ္ထုဓိပရိတ္တန်ဍိဝိဘက်နာမက္ခဏာဒုအားဟရိယဝတ္ထုကဘာလဲယုတ်ပရိတ္တန်ဍိနာမက္ခဏာကနာဒါပေပါဠိဟုပြောတာလေ။6000ရဲကသို့ သဟာဇာတရေပါလိသောအောက်ကန်တေခနိနာမ रूप ံအိညာမိညာသဟာဇာတပိစေနပိစယောဟုတ်ရလိုက်ဘေဘေပါဠိကနေပြောတဲ့ဥစ္စာလေဘေထေးရလေးဆိုတော့ပေါ်သွားပေါ်သွားလိုက်ခွင်းရလိုက်ဖို့ပေးနေနားတာဖို့ပေးအဲ့ရကဘေပါဠိလေဟောက်ကန်တေခနိနာမ रूप ံအိညာမိညာသဟာဇာတပိစေနပိစယောအဲ့မ जनो आकु लु ရေးသားလို့ပုံတိမဟုတ်ဘူးပရိတန်ဒီဝိပ္ပဏ္နမခန္ဓာကရှေးကနေပြီးတော့အာရိယဝတ္ထုကရိစယုတ်ပံနောက်ကနေရင်လဲရတယ်ဟဲ့နော်ဘယ်လိုပဲနေနေရတယ်နောက်တစ်ခါပုရိကစိတ်စရတိနမခန္ဓာတို့ဒီတကွားဖြစ်ဘဲဗာလဲစိတ်တစယုတ်တုအာအဲ့ဒါဘယ်သူဘယ်ပါဠိဘယ်ထဲရလဲဟိတဟာဒါဒါရရဘဲနံပါတ်၄ సైద్ధ సిరిధి గా ధమ్మ సైద్ధ తమౌఠానాన రూపాన సహా జాద పిసినా పిస్సయో కొై లై అద బ వై బయో లె సహా జాదా వై బయో వై బయోదా పిసిసి సోదా తీదన్ పిసిసి ల హై బివిడే పిసిసి డి వే నే కే నా ద ခဘက်ကိ ama, na, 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 いいုက <Mak ar> <again> <ros an> ok <tim> ြည့်မယ်ဟာရုပဘိဘယ်4ပါကျင်တော့ నా నా တော့ సై စ రిధి నమ ခနာတို့ ది ပရိသင်္နေဆိုင်သောရေသောစိနေတူပတ်ယုတ်တိတရသောဧကဇကာယဒွိဇကာယတိဇကာယစတုဇကာယအာအီရူပကာယအာပစ္ဆာဇာတဝိပယုတတတ္တိဖြင့်ကျေစုပြုပါသည်နာန်ကနေပါလေယုတ်နန်တီယုတ်အားမြို့တပတ်အမတ်တာပစ္ဆာဇာအောက်မှာပါလေဝဋ္ထုယုတ်၆ပါးတို့သည်ဘောတိကဝိညာဏတ၈ပါးတို့ဟာပုရိဇာတဝိပယုတ်ယုတ်တီနန်အားမြို့တပတ်အမတ်တာပုရိဇာ ဒါလေးပါပဲယောဂာနေနန္ဒကနေရုပ်ကျေစုပြုတဲ့ပြုနည်းဟာဗါရဲကျေစုပြုနည်းလဲဆိုတော့ဝေဘိယုတရဲ့ကျေစုပြုနည်းဝေဘိယုတရဲ့ကျေစုပြုနည်းဝေဘိယုတပစ္စည်းကိုဘာလို့ပြောရလဲဆိုတော့ဥစင်တို့ကဥပမာလေးပြီးရင်တော့သူ့ကိုဗါလေးယတာ၆ပါးနဲ့ဥမာပေးတယ်ဗါနဲ့ဥမာပေးလေယတာ၆ပါးနဲ့ဥမာပေးဆိုတော့ယတာ၆ပါးဆိုတာချူချင်းငန်စ ချီငံဆပ်ဖာခရသာ6ပါအဲဘယ်လိုပဲခေါ်ခေါ်ရနော်6ပါပြေသွားပြီရသာ6ပါဟာသူတပြင်းအတော့တုတ်တဲ့အခါမှာ6တီးတုတ်အဲ6တီးတုတ်ကဗါလဲအချင်းအချင်းလဲပေါ်လားမပေါ်လားဆက်ကပေါ်ရေအငံရော อคณอ่ะแน่ๆอคณคว่ได้เนี่ยมาเอ้ยอคณคว่ราบาเลยหิเอ้เอ๊ะมาบาอคาร์แดดลีบาไอ้อยตา6บาหาตู่อยตาตู่ปอลาไม่ปอลายอท้าบีเมลุปองบียอมวยท้าบีเมลุตู่อยตาเนี่ยตู่ถั่วณีลาไม่ถั่วณีลายุน่แน่หน่ายอปองท้าบีเมลุนันก็นันตบอเตียตู่อยตาดุ๊กกะแลยุตบอเตียตู่อยตา ပေါန်းထားပြီးမြဲလို့လေနန်ကစိတ်တခဏတစ်ချက်ပဲအသက်ရှိတယ်ယုတ်ကစိတ်တခဏ68ချက်အသက်ရှိဦးဇင်းတို့ဒီခန္ဓာမှာလဲအခုကယုတ်နဲ့နန်ပေါန်းထားလာမပေါန်းထားလာပေါန်းထားပါတယ်ရှိနေတယ်တို့တော့သူ့အလုတ်သူလုတ်နာယုတ်ဒီစိတ်တခဏ68ချက်ရှိတယ်နန်ကစိတ်တခဏတစ်ချက်ပဲအသက်ရှိပြီးသူဟန်သူဆက်သွားနေတယ်ဟဲ့လာယိသူသဘောသူဆောင်းနေတယ်တို့အလုတ်သူလုတ်နေတယ်ဆိုရဲအဲ့ဒါဟို บาปิศีเรเลยเวปยุกฏะปิศีบาปิศีเรเวปยุกฏะปิศีถ้าโซ่อุเซนต้องปิศีนี่ฮะกုံทวบีบาละปิศีนี่กုံทวบีเด้จันนาบาดิจันตะเล่โซ่ตูทวะหลุตูทวะหลุเนาะปิศีนี่ฮะบาละโซ่ตูทวบีเอ้นอกมาบาดิบาละโซ่อัฏฐีโหลบาละอาวิกฏะโหลนัฏฐีโหลบาละวิกฏะโหลนะล่ะ အပ်္ထိနဲ့အာဝိကတအတူတယ်။နတ်ထိနဲ့ဝိကတကတူတယ်။နတ်ထိဝိကတကလည်းဘယ်သူနဲ့သွားတူလဲဆိုတော့အနန္တရနဲ့သွားတူတယ်။ဟုတ်လား။အအပ်္ထိတို့အာဝိကတတို့ကတော့အဋ္ထိပစ္စည်းိုလ်ဆိုလို့ရှိရင်ဦးဇင်းတို့ပစ္စည်းပစ္စည်းအနေ၄င်းသားမဘယ်လိုဆိုလဲဆိုတော့သတ္တရကဏ္ဍအရုမေနယညာမြညာကသหัสတာရတွေနဲ့သွားတူတယ်။သက္ခယရဏစကုဝေညာဏဓာရိယတန်တမြှုဌာဏဏေကကကုဋေဇာတာတွေနဲ့သွားတူတယ်။နေသိယတွေနဲ့လည်းဗာလဲသွားတူတယ်။ รูบายนนะศักุวิญญาณဓာတု ড়ী เนี่ยแหละปุริศาสดาล้วนเนี่ยตอดูดินัยยะ ড়ী เนี่ยบาละตอดูดิตูดิဆိုတော့သူ့ကိုအထူးမပြတော့ဘူးအဲ့တော့ဦးဇင်းတို့ကပစ္စည်း ড়ী စုံသွားပြီးกုံသွားပြီးกုံသွားမဟုတ်တည်ရလားအဲအဲ့ဒီမှာဘာလဲဆိုတော့วิกตะอ่าบาละอัฏฐิปစ္စည်းอัฏฐิปစ္စည်းဆိုတော့อัฏฐิကိုဘယ်လိုပြောလဲဆိုတော့สัมเณณา အဲ290 9 280ဒါမှလည်း280နော်280မှာမပါတွေ့ရတယ်အဋ္ဌိပစ္စည်းအဋ္ဌိပစ္စည်းဆိုတာရှိနေတယ်ဖြစ်ခြေစူးရတယ်မရှိရင်တော့ခြေစူးမပြုတ်ဟုတ်ရှိနေတယ်ဖြစ်ခြေစူးရတယ်မရှိရင်ခြေစူးမပြုတ်တော့သူကတော့လောကဥပမာမှာဘာနဲ့ပြောလဲဆိုတော့ခုနပြောတဲ့မြေကြီးမြင်းမို့တောင်နေရှိတဲ့တွေ့တယ် မြေကြီးရှိတဲ့အတွက်ဗာဒီတီးရတယ်ဆက်ရှိတဲ့မဲ့ဒီတီးရတယ်နေတရားနဲ့တူတာပေါ့ဗျာနော်အဲ့ဒါမြေကြီးရှိနေလို့ဦးဇင်းတို့ဒီလိုရရတယ်ဟောအခုဟာဒီအဆောင်ကြီးရှိလို့ဟာဒီအဆောင်ကြီးမှဦးဇင်းတို့မဘလို့ရတယ်စာတင်လို့ရတယ်ဒီဆောင်ကြီးမရှိရင်စာတင်လို့မရဘူးဒါပပစ္စည်းနဲ့ကျေးဇူးပြုတာလေအထည်ပစ္စည်းနဲ့ကျေးဇူးပြုတာပဲရှိနေလို့ကျေးဇူးပြုရဒီဆောင်ကြီးသာမရှိရင်ဦးဇင်းတို့ဘယ်နာတော့တင်မလဲလိုင်းကူထဲမှာတင်မလားဘယ်နာမှာတင်မလဲဟိုနာနော်အဲ့ဒါကိုဘက်ကဓမ္မယုံမှာတင်မလားတင်ရမှာပေါ့ဗျာအခုဒီဒီအခုတင်နေနိုင်တယ်ဆိုတာလေ အဲ့ဒီဓမ္မရုံကြီးကလည်းရှိနေလို့အဲ့ဒီမှာစာရီတင်နေတာအဲ့တော့ဓမ္မရုံကြီးကိုစီမံဆောင်ထုတ်ခဲ့တဲ့လူတွေကိုလည်းကျေးဇူးတင်ရလားမတင်ရလားအဲကျေးဇူးတင်ရနော်လားကျေးဇူးတရားရှိလားမရှိလားအနေအရကမှကျေးဇူးရှိတယ်လေအကုန်လုံးကနော်လားအင်းကြီးတွေပါဒီဝက်နေတာလဲချုပ်ပေးတဲ့လူတွေကိုကျေးဇူးတင်လားမတင်ဘူးလားအမေတင်းဖို့တတိရလားကိုယ်ပ္ပဆံပေးဝဲရတာပဲသူဘာလို့ကျေးဇူးတင်နေရမှာလဲအဲဒီလိုလားအဲချုပ်ပေးရကျေးဇူးတင်ရလား ဒီနေလဲပါကျမ်းပန်ကျေစုတင်ဟာဘယံနေဆောက်ပေးလို့တို့တို့ပုဆန့်ပုဆန့်တော့ပေးရတယ်လေဘယံကပေးရမယ်တို့တို့မဆောက်ပေးရင်ရမလားကြီးမရဘူးဒါကြောင့်ကျေစုကျမ်းပန်ပြီးကျေစုတင်ရတာတို့တို့ဆောက်ပေးလို့ဒါမှမီးလက်မြေတူကိုဖြုံးထ í လိုက်တာမနေတို့ဒုက္ခပဲအဲဒါမှလဲကျေစုတင်ပါတယ်ကျေစုတင်တယ်တို့တို့ဆောက်ပေးလို့ဆိုပြီးတော့နော်အဲ့ဒါအဲအဲ့လိုပဲကျေစုကျမ်းပန်တင်ရတာပဲလေနားတာနတ်တီပြည့်စီရတော့မရှိတော့ဒီပြည့်ပဲလဲကျေစုပြူတယ်နော်ဗာလဲမရှိတော့ဒီပြည့်ကျေစုပြူတယ် မရှိဘူးဆိုတာကဥမာမိဘတွေမရှိတော့ဘူးဆိုလို့ရှိရင်ဘာကျေစုခံစားရလဲရှိနေတဲ့အတွက်လည်းအထီးပစ္စည်းနဲ့ကျေစုပြူတယ်မိဘတွေရဲ့အဆုံးမမိဘတွေရဲ့မြေတားနတ်ဓာရီရတာဟာဗါလဲအထီးပစ္စည်းမိဘတွေမရှိတော့လေအိမ်ကြီးကိုရောင်းပြီးတော့꽌လိုက်မေအမေမိဘတွေရှိတော့မှမ꽌အိမ်ကြီးရောင်းလို့မရဘူးပေါ့နော်အဲ့ဒါအမွေခွဲလို့မရဘူးဖြစ်နေတယ်။မိဘတွေမရှိတော့မှလွတ်လပ်လပ်အမွေခွဲပြီဆိုတော့အဲ့ဒါဗါပစ္စည်းနဲ့ကျေစုပြူတယ်နတ်ဓာတီပစ္စည်းနဲ့ကျေစု ကျို့ကအဲ့ဒါမတိသေးဘူး꿰နေပြီဗျာနတ်တိပစ္စည်းတော်မစောက်တော့ဘူးနာတာပဲဖြစ်တယ်ဝိကတကလည်းกินသွားပြီဖြစ်တယ်ဗာလဲ Jesus ပြူတာအတူတူပဲနတ်တိနဲ့ပေါ့အဝိကတဆိုတော့မกินသေးသည့်ဖြစ်တယ်ဗာလဲ Jesus ပြူတာနာတယောက်နဲ့တယောက်ဆက်ဆက်ပတ်သက်နေတဲ့လောက်ကိုင်းနေတဲ့ဆိုရင်ဗာလဲအဝိကတမกินသေးသည့်ဖြစ်တယ်ဗာလဲ Jesus ပြူတာပဲအဲ့ဒါလေးတွေကတော့ဖတ်ကြည့်လိုက်ရင်သိပါတယ်ဗျာတဲ့နော်အဲ့ဒါကဲကောင်းပြီဒါဆိုတော့ဥစဉ်တို့က 24ปีซีลุงบาผิดทอยเลยพี่ท้วยบาบิอะนะปิญญาขันธ์แลสิดีได้ครั้งจะรอนอกตะบัดมาเนาะชีวินะเสร็จบาเมอะแล้วปรัตังตินไล่ตาบะเนนี่เลยบะดะตินละเนาะอะล่ะบาปูโซ่มาเลยปิสยานี่ธีดาปูโซ่เมวิธมาตะยုတ်ดีจีบิองบาแลลีลาเมวิถีธีนาแลอองบาแลลีลาเมจีอองลีลาเมอะล่ะสุบาอย่าปีดา ပထန်းကရပြည်တာနော်ဒါပြနာတဘောပေါက်မယ်ရမယ်ကဲကောင်းပါပြီဒီနေ့တော့ဒီမှာပဲထားဒီမှာပဲရပ်ပါမယ်ဗုဒ္ဓသာဒနံစိရံဒိတ်တုဗုဒ္ဓသာဒနံစိရံဒိတ်တုဗုဒ္ဓသာဒနံစိရံဒိတ်တုသာဓုသာဓုသာဓု